ကိုလုံနိုင်တဲ့ဟာမျိုးဖြစ်အောင်လုပ်ပါမယ်လုပ်ငန်းကိုဖြစ်နိုင်အောင်လုပ်ပါမယ်အဲ့ဒီလုပ်ငန်းကိုဖြစ်နိုင်အောင်လုပ်သလိုအဲ့ဒီလုပ်ထားတဲ့လုပ်ငန်းတွေရဲ့အောက်ပုတ်တွေဘာတွေရှိလဲအောက်ကမ်းတွေဘာတွေရှိလဲဒါတွေကိုပြနိုင်ရမယ်လုပ်ရုံနဲ့မတူအောက်ကမ်းပေါ့နော်အဓိကတော့ဆိုတော့အောက်ကမ်းပေါ့ဆိုကြပါစို့ဒီမှာဆိုရင်90%လောက်ကဒီ CIFI response ကိုလုပ်လာမယ်CIFI response လုပ်တဲ့အချိန်မှာပစ်လဲကျူးရမ်းမှာပဲရှိသေးတယ်CIFI response လုပ်တဲ့အဲ့ဒီရရလာတဲ့ results တွေကိုကိုပြောတဲ့ဟာဒီမှန်ရင်မှန်တယ်ဟုတ်တယ်လို့ပြောရင်ဟုတ်တယ်ဒါကဒီမဟုတ်ပါဘူးလို့ပြောရင်မဟုတ်ဘူးဆိုတော့ခိုင်ခိုင်မာမာဖြစ်အောင်တနည်းအားဖြင့် Surveillance system ရဲ့ data ရဲ့ sensitivity ဒေတာရဲ့ specificity ကိုလာပြောတာဒီ body transforming core intervention ဆိုတာ sensitivity နဲ့specificity တိုင်းကိုတိုင်းကိုသွားတဲ့ဟာဖြစ်တယ်လုပ်ငန်းပိုင်းကိုပြောတာဟောဒီနှစ်ထဲမှာလေဟိုကသာပြီးသားเนาะဟိုရင်တော့ကျွန်တော်တို့ဝေးသီးဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ဘာလဲဆိုရင်အာဒီမှာကဟိုသူတို့စာအုပ်ထဲမှာလေရေးထားရင်ဟို MDA ကျွေးတာတို့ဘာလို့စာအုပ်ဓာမျိုးတွေယူနေထားတယ်ပေါ့နော်ဒီဘက်ကြတော့မှအဲကျန်တဲ့လုပ်ငန်းတွေ CIFI နောက်ကြတော့တဖြည်းဖြည်းနဲ့ပြောင်းလာတဲ့ခါကျရင်နှစ်ထဲမှာတည်းကို အနီရောင်နဲ့ပြည့်ထက်တာအနီရောင်နဲ့ပြည့်ထက်တာဆိုတော့လုံးမှာပြန်လဲဝမ်းတစ်ခုလည်းလောက်ပါမနိုင်သေးတဲ့အခါကျတော့ အလုပ်ကဘာမှထပ်မတိုးဘူးအလုပ်ကဘာမှထပ်မတိုးဘူးเนาะလုံရိုးလုံးစင်တိုင်းပဲကာမာမဖြစ်သေးတဲ့ရွာတွေNMC ပြောဒီဘက်ကယူအားစီရောကျန်တဲ့ဘယ်အဖွဲ့စည်းမှကာမာမဖြစ်သေးတဲ့ရွာတွေကျန်နေခဲ့သည်ရှိတော့အဲ့ဒီရွာတွေမှာဒီအခုလက်ရှိလုပ်နေတဲ့အလုပ်တွေကာမာဖြစ်သွားအောင်လုပ်ဖို့အတွက်ပြီးပြန်လဲဝမ်းမဖြစ်ဘူးเนาะလက်ရှိအလုပ်ပဲအေရီယာတိုးတာပဲရှိတယ်ရွာတိုးတာပဲရှိမ
pan si de. Lo ti de lo ti o, lo ti de ni a di ma, namate ka, a shen yen na. O vi lo lo wa ma, no? A shen yen yi lo, lo da. O lo, lo ti de lo ti o, lo ti de ni a di ma ve. A shen yen yi lo, o vi lo, lo ja ma, namate ka. Namate ka, lo ti de lo ti de ma ma pa di de. A lo a piti ho, teman, te vi lo lo da. Namio. Pongara, a gono a lo nevi, lo nevi hao, a shen yemi no loa, accelerated the pota. Nama, tudia vanga jaro, ma lo nevi lo nevi, lo jame, hari shime. Nama so yen, a shen yemi no lo nevi, so yaha, genoa ha, so jabado, mobile migrant population, a pongma lo nevi. A yan yu, a shen yemi no lo jaro. A shen yemi no lo jaro, no? A shen yemi no lo jame, so yaha, bangi palame. A shen yen na ne, Manea, Totanaria, and of Yoga, the Luboga. Look at it again. He may see the elimination, and look at Hammy Web Temple. Oh, General, don't know, be up, don't you love? Don't you me up? Elimination that Bama Aso Yama, who don't have Yagon. I can already have moving, don't have a mobile MMP, MMP, or a mobile migrant population. Hello, go on it, go on it, go on it, look at it. No, I have a way that you didn't look at it. Pino Bama Nogani go out camp, output to John Lujan, out camp Bama Tamil Hau. Piani de Diaria Barin and Yanin, she be that Pipi Romano or a house in a Pian Piani. You know, she be that in Arabic. Yang Woman Yanni, Sweco like it, Sweco be Pipi of the Tavi of Yanni. A bit look at Rashasha. I don't look at it. No, look, again, look Yanni say, Ma, here are the boa. General who looked having that how we
ကတော့ဘယ်လိုမျိုးလောက်သွားတယ်ဘယ်လိုလူနာတွေဝင်လာရင်ဘယ်လိုလုပ်တယ်ဘယ်လိုရှာဒါ elimination process ဖြစ်တဲ့အခါမှာဒါတွေဒီလုပ်နေတာတွေကိုအချိန်ပြည့်ပြီးတော့လောက်တာဖြစ်တဲ့အပြင်စနစ်တကျနဲ့ပေါ့နော်ဒါကတော့ကျွန်တော်တို့ကဒီနေရာမှာဝင်လာကျွန်တော်ပြောပြပြီဝင်လာခြင်းမဖမ်းမိလိုက်ဘူးเนาะဘုရားရှင်ကပြတဲ့ example မှာဆိုလို့ရှိရင်ပြန်ဟန်နည်းကြမှာတွေ့ဖောက်တယ်ဆိုရင်အဲ့မှာပြပြီးတော့ပြန်ဟန်နည်းကြမှာတွေ့ဖောက်လို့ရလာတဲ့ data နဲ့ပြလို့ရှိရင်ပြောလို့ရှိရင်ပြီးရင်ကျွန်တော်ကအဒီနေရာမှာမျက်ပြားတော့သူတို့တွေမဖြစ်ပါဘူးမရှိပါဘူးပြောရင်ဘာလို့ဆိုအဲ့တွေ့ဖောက်တဲ့အချိန်လေးနဲ့ပြောတာအဲ့ဒါဒီအဲ့ glance ရတဲ့တွေ့ဖောက်တဲ့ရတဲ့အချိန်ကအဖြစ်နဲ့ပြောတဲ့ဟာကြံခဲ့တဲ့နေသွားပြီးတဲ့ကာလတော့ဟောဘာမှမပြောဘူးအမမပြောနိုင်အဲ့တော့ကိုပြောတဲ့ဒေတာလေးမရှိပါဘူးလို့ပြောတာဒီတကယ်မရှိဘူးလို့ဆိုတော့အမခံလို့နေရတော့ဒီဖြစ်ပါလိမ့်ရှိတယ်ဆိုရင်လည်းအဲ့ဒါလောက်ပဲလားဆိုတာပြောလို့မရတော့ဘူးဖြစ်သွားလိမ့်မယ်เนาะဒါကြောင့်မလို့ကျွန်တော်က sensitivity နဲ့ specificity တို့အောင်လို့ဆိုပြီးတော့လုပ်ရတဲ့အခါမှာကျွန်တော်ကပို့ပြီးတော့ဟုတ်ရင်ဟုတ်ကဲ့မဟုတ်ရင်မဟုတ်ဘူးဆိုတာ100% လို့ကျွန်တော်မဆိုလို့ဘူးကျွန်တော်လုပ်ထားတဲ့ဟာဒီ 100% လို့မဆိုလို့သို့တော်ညာလဲအဖက်ဖက်ကတော့သွားပြပြီးတော့လာတဲ့လူတွေကရန်ကုန်မန္တလေးဘက်ကလာကြတယ်။ဒါကြောင့်လာတဲ့လူတွေက receptive person တွေဖြစ်တယ်၊ non immune ဖြစ်တယ်၊ parasite carrier တွေပါလာဖို့ vulnerability တအားချန်ဆဲတယ်။သူတို့ဝင်လာတဲ့အတွက်ကြောင့်ဒီမှာတော့ဒီတစ်ခေါက်မှာတော့နောက်ကျသွားခဲ့တယ်။ဝင်လာခဲ့တဲ့တိုင်အောင်တော့ risk ကတော့နည်းတယ်။ဒီထဲမှာလည်းသွားပြီးတော့လုတ်ဒီဟိုသွားဖောက်ကြည့်လိုက်ဒီရောက်နေတဲ့နေရာရဲ့အခြေအနေမှာဟိုခုနိုင်သလားဆိုတာကြည့်လိုက်တော့ရောက်နေတဲ့ရောင်ကတွေးပေါက်ပြီးတော့စစ်ကြည့်ထားတဲ့ခါမှာတစ်နှစ်လုံး ABE ကဘယ်တော့ရတာတော့မှမရှိဘူးဆိုတော့ကျွန်တော်တို့များဟိုကအနေချင်းပါလာရင်တော့မှဒီနေရာမှာလည်းကုဖို့အခွင့်ရရလဲနည်းလျာနည်းဆိုတာဒါမျိုးလေးတွေပြောတဲ့အတွက်ကြောင့်ကျွန်တော်တို့မရှိဘူးလို့ပြောတာဒီစောစောတော့ကသွားပြီးတော့တွေးပေါက်လိုက်ပြီးတော့ all negative ဖြစ်တယ်ဆိုတဲ့အချက်ကလေးတစ်ချက်ထဲနဲ့မရှိဘူးပြောတာလဲပို့ပြီးတော့ it is most sensitive ဖြစ်လာတယ်အဲ့အမျိုးတွေဖြစ်ဖို့အတွက်ကိုလောက်ထားပြီးပီလာ3မှာလောက်လာခဲ့တဲ့ကိစ္စတွေဖြစ်တယ်နော်ပီလာ3မှာလောက်လာခဲ့တဲ့ကိစ္စတွေဖြစ်တယ်ကွန်ထရိုးအနေနဲ့သွားနေမယ်ဆိုအဲ့ဘက်ကြောင်းလာကျွန်တော်မှပြန်ပြီးပါပြီပြန်လာဆူပါဘူးအဲ့ဒါကြောင့်မလို့ most sensitive เนาะ data ဖြစ်လာရင်ဒီမှာเนาะကွန်ပျူတာလုံးနေတယ်ခဏပြောတဲ့ဟို CIFI response လုံးနေဒါပေမဲ့ sensitivity specificity ကိုကျွန်တော်ပြောနေ quality စရောက်လာရင် sensitivity specificity ကိုပြောနေကျွန်တော်တို့ကအခုပြောဖို့အတွက်ကိုစပြီးတော့ practice လုပ်နေပြီ first time လုပ်လိုက်တဲ့အခါမှာ lesson learn နေအများကြီးထွက်လာတယ်ဘယ်နာလို့ပေါ့ရောက်လာပြီးတော့ရောက်ရောက်ချင်းမှာဖောက်ပြင်းနိုင်ဘူးနောက်ကြမှာဖောက်ဖြစ်တယ်ဒါတွေကဘာကြောင့်လဲဆိုရင်မလေးရာ epidemiology ကိုမသိတာနံပါတ်1နံပါတ်2က concept of elimination ဟာဝင်လာတဲ့ဟာတွေကိုဒီပြည့်တဲ့ဟိုမကူးသွားဖို့လုပ်နေတယ်ဆိုတော့ concept ကိုမသိတာအဲ့တော့မသိတဲ့အကြောင်းသူကလုံးလုံးလုံးစင်အတိုင်းပဲအဲ့ဒါငါတို့ migrant population တွေကိုသွားဆက်ပြီးတော့ပို့တွေ့ခုဝေးတာလေးပဲဆိုတော့အားမျိုးထင်နေတဲ့အကြောင်းသူကောက်ဖောက်ချင်တဲ့အချိန်သူတို့အဆင်ပြေတဲ့အချိန်ပေါ့လေနော်တခြားလူတွေနဲ့အဆင်ပြေတဲ့အချိန်ကမှသွားဖောက်ထားတယ်ဒီအကောလို့အရာတွေက sensitivity တွေ specificity တွေကိုညော့ဖြစ်တယ်နော်အမရှိဘူးအဲ့တော့ကျွန်တော်မရှိဘူးပြောတာမရှိရင်မရှိဘူးဆိုတဲ့ဟာတွေလည်းမသေးရတော့ဘူးဆိုတဲ့ဟာတွေဖြစ်သွားတယ်ပေါ့နော်အဲ့တော့ဒါလေးတွေအတွက်ကိုလုပ်နေတာဒီ sensitivity specificity ကိုဝီတီတီကြာကောင်းအောင်လုပ်နေတာဒီပြန်ပါဖြစ်တယ် CIF ကရက်စပွန်ဒီ2ရက်ဟာစပြီးတော့ဝင်3ရက်မှဝင်တာပေါ့2ချက်မှစ2ရက်ရောက်ဝင်နောက်ထပ်2ရက်မှအဲ့ဒါတွေထပ်ပြီးတော့ additional မလုပ်ရသေးတဲ့အလုပ်တွေထပ်ထည့်ပြီးတော့လုပ်ရင်လည်းဒါ2ပဲလို့ပြောတဲ့ဟာတွေကကိုမလုပ်သေးတဲ့အလုပ်တွေနဲ့အလုပ်တွေခုမှဘာရှိမလဲဥပမာကျွန်တော်တို့ပြောပြမယ်ဆိုဆရာတို့ကျန်တဲ့ presentation တွေကပြောခဲ့ပြီးပြီဥပမာရန်ကျဲမှာရှိတဲ့ sandemo bike site ရန်ကျဲမှာရှိတဲ့ sandemo bike site ကို12မြို့နယ်ကနေပြီးတော့မှရခိုင်ပြည်နယ်12မြို့နယ်ကနေပြီးမှငါးဖမ်းလုပ်သွားတယ်ဝင်လာတယ်ဝင်လာပြီးတဲ့အခါကျတော့ဒါကတစ်ချက်ဝင်လာရင်ခုနလမ်းလွတ်သားတွေဝင်သလိုပဲတူပါလေ။ဟိုကဘိုးတွေဒီထက်တဲလာမှာဆိုးတဲ့ကြောင့်စောစောစီးစီးမြောင်သွားဆက်ရမယ့်ကိစ္စ။ဒါတွေကမစစ်ခတ်နိုင်တဲ့ကိစ္စလေးတွေရှိတယ်။နော်။ဒါမစစ်ခတ်နိုင်တဲ့ကိစ္စလေးတွေရှိတဲ့အတွက်ကြောင့်မလို့ဒါတွေအခုနောက်ပိုင်းမှာဆိုဒါတွေကကျွန်တော်ကဒီနှစ်ထဲမှာ
drive လုပ်ရမယ်ကိစ္စတွေတော်တော်ညာလဲခဏလုံးကကျွန်တော်တို့အကြောင်းကြောင်းနေကြောင်းပေါ့နော်ဒီနေ့ထဲမှာနှစ်ကုန်တော့မယ်ကယ်လန်ဒါရဲ့ကုန်တော့မယ်ကျွန်တော်အဲ့လောက်ထိအောင် drive မလုပ်နိုင်ဘာလို့မလုပ်နိုင်လဲဆိုရင်ကျွန်တော် data analysis ကိုအခု report လုပ်တဲ့အချိန်ကျမှကျွန်တော်အခုမှစပြီး analysis ဆိုတော့ကျွန်တော် data analysis လုပ်ခဲ့တာတော့ကြာပါလေကျွန်တော်လည်းတော့တို့လုပ်ထားတဲ့ဟာ okay နေတယ်လို့ပဲစိတ်ထဲမှာထင်နေပြီးတော့ကိုယ်ကိုယ်တိုင်လည်းခေါင်းထဲမှာအဲ့လောက်ထိအောင် idea မရှိဘူးကိုယ်ကိုယ်တိုင် data ကို analyze လုပ်လိုက်တဲ့အချိန်ကျတော့မှဟာဒါတွေလိုနေမလားဒါတွေလိုနေမလားဒါရှိမှဒါလိုနေတဲ့အားလေးတွေပါမှဖြစ်မှာပဲအလုပ်ထားတာအချိန်နောက်ကျနေတော့အခုချိန်ကျမှသိလို့အတွက်ကျွန်တော်ကပြောရတာဖြစ်တဲ့ကြောင့်ဘာဖြစ်လို့တော့အခုလာမဲ့ next week မှာလာမဲ့အဖွဲ့ထဲမှာ elimination ဘက်ကကျွန်တော်ပါလာမယ်ပါလာရင်ကျွန်တော်ကဒီမှာတစ်ခါတည်းတက်တက်ပြောလွတ်လိုက်ကြမယ်ဟာဖြစ်တယ်နော်အဲ့တော့ကျွန်တော်ကဒီမှာတို့ကိုတက်တက်ဒီထဲမှာသင်ပေးတာตนน่ะคลื่นเต้นเนี่ยဆိုတော့ဘာကြောင့်လဲဆိုတဲ့ခါကျတော့ตนน่ะคลื่นเต้นနိုင်ရလို့မဟုတ်ဘူးအဓိကကျွန်တော်တို့ကရထားတဲ့အချိန်နဲ့ကျွန်တော်အဲ့လောက်ထိအောင်ဒီလောက်ဒီဒီသွားရင်မှသွားနိုင်တယ်ပြီးခဲ့တဲ့အခေါက်တုန်းကဆရာတို့ဟိုဒီမှာသင်ပေးသလိုဟိုဖွဲ့နေတယ်ပေါ့နော်အကုန်လုံးပြန်သွားကြတယ်ကျွန်တော်တို့ URC ရောအကုန်လုံး ARC ရောဘာကြောင့် AMHA ဘာကြောင့်အကုန်လုံးပါတော့ကပြောတဲ့အတိုင်းပဲအဲ့ဒါပဲသင်ပေးနိုင်အဲ့ဒါသင်ပေးရင်ကျွန်တော်တနေကုန်ကုန်နဲ့ဟာဖြစ်တယ်နော်အဲ့တော့အဲ့ဒီနဲ့မကပိုပြောဖို့အတွက်ဆိုလို့ရှိရင်အခုဆရာတို့ကိုကြားတော့ဆရာတို့ဒီအပေါ်ကနေပြီးတော့ guide လုပ်ကြရမယ် level မှာရှိတယ်ဒါကြောင့်ဆရာတို့ guide လုပ်မဲ့ level ကလူတွေကိုကျွန်တော်ဒါတွေကို fit တော့ပြီးတော့ပြောပြနေတာဖြစ်တယ်ဟိုအားတွေကိုကျွန်တော်ကိုယ်တိုင်ပြောပြဖို့အချိန်မရတော့လို့မပြတ်မှာဆိုလို့ကျွန်တော်ပြောပြနေတာဖြစ်တယ်နော်အော်ကျွန်တော်လည်းနောင်ကမှလည်းရှိတော့မှလည်းမဟုတ်တဲ့အခါကျတော့ဒီလိုမျိုးအချိန်ကြီးအားလာပြီးတော့ပြောရတဲ့အချိန်ကုန်ပြီးတော့ဒီလိုမျိုးပြောမယ်ဆိုလို့လည်းမဖြစ်တော့လို့ဒါကြောင့်လူစိတ်ကမှဒါလေးတွေအဲ့တော့ဆရာတော်ကအခုပြောတဲ့ဟာတွေကိုသိသိချင်းချင်း concept ကိုရအောင်ယူထားပြီးတော့သိချင်းချင်းပြောနိုင်ဖို့ဒီလောက်ကြည့်အောင်ကျွန်တော်ဒီအေးပါပြီးပြောပြနေတဲ့ဟာလေးတွေဖြစ်တယ်ဆိုတာလေးသိသိချင်းချင်းပေါ့နော်ဆရာပြည့်တဲ့နန်းဒါဆရာပြည့်တဲ့နန်းနေဟိုဘွားတွေကရိုးရိုးဗန်းကျွန်တော်အရင်ရိုးရိုးတဲ့နေနေတဲ့ဟာလေကိုကိုတိုင်းလည်းဒီ effect တွေကိုမသိသေးဘူးတကယ်ကိုသိလာတာလေဟောဒီ3လလောက်အတွင်းမှာကျွန်တော်သိတာ3လလောက်ကျွန်တော် data တွေကိုတော့ analyze လုပ်အဲ့ကြမှာသိလာတဲ့ဟာတွေဖြစ်တယ်เนาะအဲ့တော့နောက်ပိုင်းဘယ်လိုလုပ်ကြမလဲဒါကတော့ဒီမှာနီးပေးခဲ့ပြီလုပ်ဖို့ကြတဲ့ဖြစ်တယ်အဲ့တော့ तू က upgrade လုပ်ပါတဲ့ surveillance ကိုကဒီ core intervention ဖြစ်အောင်လုပ်ပါဆိုတာကိုပြောတဲ့အချက်တခုဒီတကယ်ကိုခိုင်ခိုင်မာမာနဲ့မှန်ရင်မှန်တယ်ဆိုတာဖြစ်အောင်လို့လုပ်ပါလို့ပြောခိုင်းတယ် sensitivity ကောင်းအောင် specificity ကောင်းအောင်မဟုတ်ရင်လည်းမဟုတ်ပါဘူးဆိုတာကိုညှင်းနိုင်အောင်လို့ specificity ကောင်းအောင်လို့လောက်ခိုင်းနေတာဖြစ်တယ်အပေါ်ရန်နောက်ကလေးနဲ့ဒီတစ်ခေါက်ကလေးသွားပြီးတော့ဒီနေ့တနေ့လေးမှာတွေးလေးဖောက်ပြီးတော့ပြန်လာပြီးရှိသမျှလူအကုန်တွေးဖောက်လိုက်ပြီးတော့တယောက်မှမသိတာနဲ့ဟာဒီနေရာမှာတော့ညပြားမရှိပါဘူးလို့ပြောလို့မသိကြတဲ့မရတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်ဒါကိုပြောတာဖြစ်တယ် control လို့ဟာရတယ် control ကဆရာတို့ထပ်တယ်လည်းပြောတယ် control က case လုပ်ဖို့ချဖို့လုပ်နေတာဒါတည်းပြပြချင်းအဲ့ case လုပ်ဖို့ချဖို့အတွက်ဆို case ရှိသလားမရှိဘူးလားဒါမဲ့သူ့လုပ်တာရှိတယ်ရှင့်ညာနေလားအများနေရင်ပြီးသွားပြီတွေးဖောက်ပြီးတဲ့အခါမှာ intervention ဝင်မယ်ဒါအတွက်လည်းကြော့သွားရင်ပြီးတော့အချိန်ကိုကြည့်လားလောက်ရမယ့်အချိန်ကိုကြည့်လားမကြည့်ဘူးနောက်ချက်ချင်းလုပ်ပေးလိုက်တယ်တွေ့နေတဲ့ဟာကိုချက်ချင်းလုပ်ပဲနောက်ထပ်ကိုစဉ်းစားမလားနောက်တစ်ခါကိုတော့မစဉ်းစားဘူးရတယ်နော်ဒီတစ်ချိန် activity နေနဲ့လည်းဒါ control elimination ကြတော့မဟုတ်တော့အချိန်နဲ့အခါနဲ့အကြောင်းနဲ့เนาะသူရဲ့အောက်ကမူလအခြေခံအကြောင်းရင်းနဲ့ဓာတ်ရင်းနဲ့ကြည့်ပြီးတော့လုပ်ကြတာဖြစ်တယ်။ဟောဓာတ်ရင်းလုပ်တဲ့အခါမှာဒီစက်လေးပါဒီဓာတ်ရေးထားတာလေးစားတယ်သူတို့စာဝတ္ထနာ။ကျွန်တော်ကတော့မှာပွားပြီးတော့အစည်းအဝေးတက်ရင်းနဲ့ပြောပြတဲ့အခါကျတော့သူတို့ရဲ့ presentation နဲ့မနေ့ကဆရာတို့ပြတဲ့မန္တလေးတန်းရဲ့ seasonal trend တွေပေါ့။အဲ့ seasonal trend တွေနဲ့နောက်တစ်ခါခုဖြစ်နေတဲ့ဟာလေးနောက်တစ်ခုကဘာလဲဆိုတော့တို့ရဲ့ slide တစ်ချက်ထဲမှာဘာပါလာလဲဆိုရင်ဒီမှာ150ကျော်ကျွန်တော်ဖတ်တလေလေပြောနေ positive CI လုတ်တယ် positive 150တယောက် CI လုတ်တယ်ဆိုတော့အဲ့တော့ CI အတွက်ပတ်စံ150တစ်ခေါက်စာရပြီလူတွေပြီးရင် foreign investigation 150တစ်ခုရှိရတဲ့ကတကယ် CI လုတ်ပြီးတော့ foreign လုတ်ထားပြီးငါးခုပဲရှိတော့ဒါပဲဖြစ်ပေငါးခုပဲဆက်ပြီးတို့က CI မှာအကုန်ပြည့်ဝရထားပြီးလို့ရှိရင် okay နောက်မှာ response 3ယောက်ပဲသွားလုပ်ခဲ့တာရှိတယ်။ပြီးဖြစ်ချက်သွားပြီးလုပ်တာ။အ
ဲ့လိုဖြစ်တော့နောက်ဆုံးအဲ့ဒီအချိန်တုန်းကကျွန်တော်ကိုယ်တိုင်ရဲ့အချိန်တုန်းကအဲ့လိုမျိုးတွေးခဲ့မိတယ်အမားတို့လုံးလုံးမရသေးဘူးဒါကြောင့်မို့လို့ CI သက်သက် FI သက်သက် response သက်သက်လုပ်မယ်လို့လုပ်စားရတယ်အခုတကယ်ကိုဟောဒီ report ရေးတဲ့အချိန်မှာ data analyze လုပ်တော့ဟိုဆိုင်ပေါင်းကျွန်တော်တို့ရှိမှာအားလုံးပေါင်းโฟไซน์นี่เนี่ยဆိုလို့ရှိရင်ဟာเอ๊ะโฟไซน์ဆိုရင်ဆက်ကြပါဆိုကျွန်တော် active โฟไซน์เนาะ active โฟไซน์นี่ရှိတယ် residual non active โฟไซน์นี่ရှိတယ်အားလုံးကျွန်တော်တို့3မြို့နယ်ပေါင်းမှာရွာပေါင်း600နဲ့ခွနေရွာရှိတယ်600နဲ့ခွနေရွာရှိတဲ့အထက်မှာ50ကျွန်တော်တို့မလုံနိုင်တာရွာ20လောက်ပဲရှိတယ်โฟไซน์နာမည်မပေးနိုင်တာမလုံနိုင်တာမဟုတ်ဘူးโฟไซน์ကိုနာမည်ပေးနိုင်တာလေနစဲတော့ပဲရှိတယ်။ကျန်တဲ့ရွာတွေအကုန်လုံးဒီဓာတ်တော့ active full size ဓာတ်တော့ residual non active full size ဆိုပြီးတော့ဒီကာလအတွင်းမှာအဲ့ဒီနှစ်မျိုးကိုကျန်တဲ့6လနဲ့80လောက်ရှိတဲ့အဲ့6လနဲ့ခဏညာရှိတဲ့အဲ့20လောက်နှုတ်လိုက်ပြီးကျန်တဲ့ရွာမှာလည်းအကုန်လုံးနာမည်ပေးလိုက်တယ်။နာမည်ပေးရတယ်ကိုယ့်ဘိုင်ကိုစဉ်းစားပြီးတော့ဓာတ်တော့ဓာတ်ပဲဓာတ်ပဲဆိုလို့ပြီးတယ်။ဟာအဲ့ဒါလည်းတစ်နှစ်လည်းဆုံးသွားလို့ဖြစ်တော့ငါတို့ full size investigation လည်းမလုပ်ခဲ့ဘူးအဲ့မလုံနိုင်သေးလို့လုံချိန်မတန်သေးဘူးလို့မှားပြီးထင်ခဲ့ကျွန်တော်မှားပြီးတော့ထင်ခဲ့တယ်ကွာ full size investigation လည်းမလုပ်ခဲ့ဘူးဒါပေမဲ့ full size တွေအကုန်လုံးကိုနာမည်ပေးလို့ရနေပါလားဆိုတာအဲ့ဒါ problem မှာကျွန်တော်ပထမအချက်ဝင်လာတယ်နော် full size investigation မလုပ်ပိုင်းနဲ့ full size တွေဘယ်လိုလုပ်ပြီးတော့နာမည်ပေးလို့ရသွားတယ် full size investigation မပါဘဲနဲ့ဆိုပြန်စဉ်းစားပြီးတော့ပြန်ကြည့်တယ်ပြန်ကြည့်တဲ့အခါကျတော့မှဘာလို့သွားတွေ့ရလဲဆိုတဲ့အခါကျဟုတ်ပြီကတော့ active full size ဆိုတာဘယ်လိုမျိုးနာမည်ပေးသလဲကြည့်လိုက်တဲ့အခါကျတော့ active full size လို့နာမည်ပေးဖို့အတွက်ဆိုရင်အာဒီရောမှာဒီနေရာမှာ indigenous skills ရှိတယ် introduce skills ရှိတယ်ဆိုရင်ဒါ active full size ပဲအဲ့တော့ indigenous skills ဆို introduce skills ဆိုတွေ့လို့ရှိရင် active full size အာဒီရောမှာတော့တစ်နှစ်ပတ်လုံး indigenous လည်းမတွေ့ဘူး introduce လည်းမတွေ့ဘူးတွေ့တာလေက important skills တွေပဲလက်စီ representative တွေ့တယ်ဆိုအထားဆိုတစ်နှစ်လဲကလန်ဒါရပြက်နေနေတစ်နှစ်ပြည့်ပြီဆိုရယ် residual non active full size ပြေးလို့ရတာအဘာနဲ့ပြေးလိုက်တာလဲ full size investigation မလုပ်ခဲ့နဲ့ဘာနဲ့ပြေးလိုက်တာလဲပြန်ကြည့်လိုက်တဲ့ခါကျတော့ဒီပုံမှာသွားအခြေခံထားလဲဆိုရင် case ပေါ်မှာသွားပြီးတော့အခြေခံထားမှာ case အမျိုးအစားပေါ်မှာသွားအခြေခံထားတာဆိုတော့ CIA ကကျွန်တော်တို့လုပ်နေကြပြီလေ CIA ကအကုန်လုံးလုပ်နေပြီဆိုတဲ့အတွက်ကြောင့်မလို့CI လောက်ချာပြီးရင်ကိုဆိုင်ကိုနာမည်ပေးလို့တော့ရတယ် CI လောက်ချာပြီးရင်ကိုဆိုင်ကိုနာမည်ပေးလို့တော့ရတယ်ဒါပေမဲ့ကိုဆိုင်ရဲ့အခြေအနေကိုဘာမှမသိသေးပါကိုဆိုင်မှာဘာ response လုပ်ရမလဲဘယ်လို response လုပ်ရမလဲဘာမှမသိသေးပါသိတာဒီ तू ကတော့မောင်ဖြူပဲဆိုတာလေးတစ်ခုနဲ့ပဲသိတယ်အဲ့ဒီမောင်ဖြူဆိုတဲ့ဟာကြာဒီအားလေးနဲ့အချက်လက်ကလေးကြည့်လိုက်ပြီးစင်းလေးကြည့်လိုက်တော့မောင်ဖြူကိုတွေ့လည်းမတွေ့ဘူးခုကျွန်တော်အဲ့ဒီဟာကိုကျွန်တော်ရောက်လည်းမရောက်ဘူးဘောပြောကြတာမောင်ဖြူကိုမတွေ့ဘူးဝင်နဲ့အော်သူကတော့မောင်ဖြူလို့နာမည်ပေးထားတယ်သူကဒီဟာကိုတော့ active full size လို့နာမည်ပေးထားတယ်မောင်ဖြူကိုမတွေ့ဘူးလို့ကျွန်တော် active full size ကိုမရောက်ဘူးအဲ့တော့ characteristics တွေလည်းမသိဘူးသူရှိတဲ့အချက်လက်တွေမရသေးဘူးမောင်ဖြူကဟာဝေးနေရဘယ်တော့ okay နာမည်ဘယ်သူအမေမလားဒါတွေမရသေးဘူးအဲ့ဒီချက်တွေမရသေးဘူးနော်အဲ့ဒီဟာလေးနဲ့ပတ်သက်ပြီးတော့မောင်ဖြူနဲ့ပတ်သက်ပြီးလုပ်ရမယ့်လုပ်ငန်းတွေကျွန်တော်မသိသေးဘူးပြက်အဲ့ဒါမှာနောက်ဆုံးသွားပြီးတော့ conclusion ကတော့ full size တစ်ခုကိုနာမည်ပေးဖို့အတွက်စီ case investigation ပြီးတာနဲ့ရပြီဆိုတဲ့အချက်ပဲဖြစ်တယ်နော်အဲ့တော့ case investigation ပြီးတာနဲ့ရပြီဆိုတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က full size ကအဲ့ဒါကို full size နာမည်ပေးတာ full size identification ခေါ်တာပေါ့နော်identification ဒီကတော့မောင်ဖြူပါပဲသူကတော့မောင်ပါပါပဲဆိုတော့ identify လုပ်တာမရောအောင်လို့အဲ့တော့ identification ကတော့ OKB full size investigation မလုပ်ဘဲနဲ့ရနော်အဲ့တော့အဲ့လောက်ကလေးနဲ့ပဲကျွန်တော်ကကျွန်တော်ဒီတစ်ခါလေးနဲ့ဒါလေးကိုဖြတ်လိုက်အဲ့တော့ identification လုပ်ပြီးလို့ရှိရင်ဒီ full size ကိုဘယ်တော့မှကျွန်တော်ပြောနေတဲ့ဆက်ပြောတဲ့သူ့ကိုဘာမှသိချာမသိဘူးမောင်ဖြူဆိုတာပဲသိနေတာပဲရှိရောမောင်ဖြူကကတော့ပြောလို့မွေးတက်ကြရင်ကငါတို့လည်းဘယ်ရမှမွေးသလဲဘယ်တော့မှမွေးတဲ့အဖေနာမည်အမေနာမည်စသည်ညီကိုမောင်တို့မှမလောက်ဘူးဘယ်မှလဲဒါမျိုးတွေသိဖို့လို့ဒီ full size ရဲ့အကြောင်းအရာတွေသိဖို့လို့ဒီ full size ရဲ့အကြောင်းအရာတွေသိဖို့လို့ဆိုရင်ဘာလဲဆိုရင်ကူးစက်မှုနဲ့ဆိုင်တဲ့အတွက်ကြောင့်လို့
ငါပြားကူးဆက်မှုနဲ့ပတ်သက်လာရင်သိဖို့အတွက်အကြောင်းအချက်ဒီ၄ချက်ဆရာတို့ခေါင်းနဲ့အဲ့ဒါကိုအသေးလေးဆွဲအောင်လုပ်နော်ထပ်တယ်လေးလေးပြောနေပြီနော်ဒီအင်္ဂါပြားကူးဆက်တာဘာကြောင့်ဒီဘယ်အချက်လဲဒီကြောင့်ကူးဆက်တယ်လဲဆိုဟုတ်ရေနှောင်းအကျွန်တော်တို့သင်ခဲ့တော့ဆစ်ဆိုဆွဲအန်ဗိုင်းရွန်းမန့်ဆိုဆရာတို့ဘာမှမသင်ခဲ့တော့အဲ့ဒါမျိုးတွေသင်ရတယ်ဆစ်ဆိုဆွဲအန်
suspension no ba jaw phit ni de le ba jaw ma phit pu de ba jaw nya ni de le ba jaw ne ni de le transmission ba jaw tet tet la de le no da de we mae ma tet tet la de ha ni phit ba jaw tet la de le transmission be tet tet jaw yoe ma de le so da le receptivity vulnerability healthcare services quality of healthcare services na de ku a behavior of the population not related to malaria prevention box any related the transmission aspect related the transmission aspect no hobi ha pi lo ka repeat lo pi lo pyo me related the transmission aspect pi lo related ka transmission aspect hobi အဲ့တော့ဒီနေရာမှာ transmission ကဟုတ်ပြီဘယ်လိုလုပ်တက်တယ်ကြားတယ်နည်းတယ်များတယ်ရှိတယ်မရှိဘူးဆိုတော့အကြောင်းအဲ့ဒါတွေတကယ်မှန်သလားမမှန်ဘူးလားဆိုတာဒီ surveillance နဲ့ဆိုင် surveillance နဲ့ဆိုင်ဘယ်လိုမှပြောရဲတက်တယ်ကြားတယ်ဘာလဲဆိုတာမသိဘဲနဲ့ဒါ data ရရနော်ဟိုဘာမှမကြည့်တော့ဘဲနဲ့တစ်ခေါက်ထဲသွေးဖောက်လိုက်ပြီးတော့မရှိပါဘူးဒီနေရာမှာမရှိပါဘူးပြောတဲ့ဟာဒီဒါဒီတကယ်ဟုတ်ရဲ့လားသူကတော့မရှိဘူးဆိုပြီးတော့ transmission ကိုပြောနေတကယ်ဟုတ်ရဲ့လားဆိုတာကိုကျွန်တော်ကပြန်ပြီးတော့ကြည့်တော့မယ်ဆိုတဲ့အခါကျရင်တကယ်မှန်မှန်ကြည့်ဖို့အတွက်သူ့ရဲ့ data quality of data ဒီစစ်မှန်မှုရှိသလားမရှိဘူးလားသူတို့ပြောသမျှဒီမှာရှိနေတဲ့ transmission တက်နေပါတယ်ကျနေပါတယ်နည်းနေပါတယ်များနေပါတယ်မရှိပါဘူးရှိပါတယ်ဆိုတော့ transmission နဲ့ဆိုင်တဲ့၄ချက်ကဒါတွေသူတို့ပြောသွားတဲ့ဟာကမှန်သလားမှန်မှန်လားဆိုတာကိုသိချင်ရင်ပြန်ပြီးတော့ check လုပ်ရမှာပြီ surveillance ကို check လုပ်ရမှာ surveillance ကို check လုပ်ရမှာ partly ခုနက၄ချက်ထဲရဟာကိုလည်း check လုပ်ရမှာတခုတည်းဆိုပုံမှန်မှာသွားဆွဲမနေပါနဲ့ mainly က surveillance ကို check လုပ်ရမှာ quality ကိုကြည့်မှာဖြစ်တဲ့တော့ partly ကသူတို့လုပ်ထားတဲ့ data တွေဘက်ကိုလည်းပြန်ပြီးတော့လုပ်ငန်းတွေဘက်ကိုလည်းပြန်ကြည့်ရမှာအပိုင်းဖြစ်တယ်เนาะဒါမနေ့ကပြောပြီးပြီအဲ့တော့ surveillance ဆိုတာကျွန်တော်မနေ့ကနှစ်ချက်ထဲလုပ်တယ်သူတို့နဲ့ဆိုင်တယ်လို့ပြောသွားတယ်ထက်ချက်တဲ့ဆိုင်တယ်ဆိုတော့ကျွန်တော်တို့ကသွားစစ်တဲ့နေရာဒီခြေရွာမှာသွားစစ်တယ်လုပ်နေတဲ့အလုပ်လုပ်နေတဲ့ surveillance လုပ်နေတဲ့လူဒီ PHS 2 of volunteer ဖြစ်တော့ volunteer PHS 2ရဲ့ surveillance မှာပါတဲ့ role ဒီသွေးဖောက်မယ်စည်ရင်ဖတ်မယ်မှန်မှန်ကန်ကန်လုပ်မယ်ဆိုတော့ဟာပဲဖြစ်တဲ့တကြောင်းအဲ့ဒီနှစ်ပိုင်းကိုပဲကျွန်တော်ပြောပါတော့ကြာ surveillance ဆိုဒီနှစ်ခုရဲ့ဆက်ရတယ်လို့အောက်မိတ်မှာဆိုလို့ကျွန်တော်တောင်ဘုတ်ကိုစစ်မယ်ရန်ရဲကိုစစ်မယ်ဆိုပြီးတော့စစ်တဲ့အခါကြရင်ခုနကအချက်အားလုံးကိုကျွန်တော်စစ်တာ6ချက်စလုံးရှိတဲ့ဟာကိုစစ်တာအဲ6ချက်စလုံးရှိတဲ့ဟာကိုစစ်မှာကျွန်တော်ပင်မန်းတာသက်တာကတော့6ချက်စစ်စရာမလို့5ချက်ပဲစစ်လို့ရတယ်ဘာလို့လဲဆိုရရှိသောဒေတာများကိုအသုံးပြုခြင်း sorry ရယ်ဘယ်တော့မှအသုံးမချပါဘူးနော်ဟိုဒီဘက်မှာရှိနေတဲ့ဆရာရဲတို့အဖွဲ့ကိုပို့ဖို့အတွက်ပဲဟိုမှာဒါအချိန်ကြီးပို့ဖို့အတွက်ပဲဒါပဲအဲ့တော့ဒီခါ MNE ဘက်မှာဟောဆို MNE ဘက်ရဲ့ one of the function ကလည်းဒါပဲဆိုတော့ကျွန်တော်တို့ရှင်မှာဒါတွေကြတော့အသုံးချတဲ့အပိုင်းအကုန်လုံးအပြည့်ဟောမဟုတ်သေးဘူးရှိနေကြပြီเนาะရှိနေကြပြီဆိုတော့ကျွန်တော်ပြောလို့ပေါ့ monthly ဒီနေတဲ့နဲ့ကြည့်ပြီးအခက်စိတ်တက်လာတဲ့ကြာလာတဲ့အခုလည်းတဖြည်းဖြည်းနဲ့ဆရာတို့သုံးလာသုံးလာပြီဆိုတော့ဒါလည်းဆိုတော့ဟိုကဒီဘက်ကနေပြောမှဒါကိုသွားပြီးတော့ဒါလောက်ဒါလောက်ဆိုတော့အခုကြတော့ဒါလေးတွေကိုကျွန်တော်ပြန်တည့်ပေးတယ်ဟာဖြစ်တယ်ဘယ်လိုမှမဲလုတ်တဲ့နေရာတွေမှာလုတ်ဖို့เนาะဟို voice ofအဲဒီ human resource တွေအပါဝါမန်ပါဝါတွေအားလုံးကိုမဖြစ်ဖို့အတွက်နဲ့မှန်မှန်ကန်ကန် technical လမ်းကြောင်းပေါ်ရောက်အောင်ဘယ်လိုလုပ်အောင်လဲဆိုတာဒီနေ့ပြောပြတာเนาะလိုအပ်တဲ့နေရာကိုအားဆိုင်လုပ်ရမယ့်ကိစ္စတွေရှိတယ်เนาะအဲ့တော့ဒီမလိုသေးတဲ့နေရာကိုမလိုသေးဘူးလည်းပြောမှာမလိုအပ်ဘူးလို့ပြောမလိုသေးတဲ့နေရာကိုထားဖို့ဒါလေးတွေကိုကြာဒီနေ့အကောင်လုံးဒီရက်၃ရက်ပြန်မှာကျွန်တော်ပြောပြသွားအတွက်အဲ့တော့ဟိုမှာဆိုလို့ရှိရင်ခဏပြောလို့ပေါ့ခြံထားတယ်150လောက်ထားတယ်150လောက်ကို CI လုပ်ပြီးတော့ FIR 9ခုပဲလုပ်တယ်ရက်စတော့က3ခုပဲလုပ်တယ်ကျွန်တော်အဲ့တော့မှပြောပြခဲ့တာနောက်ပဲ
ဟုတ်ဘူးအကုန်လုံးတကယ်ရဲ့လို့ဒါကြောင့်လဲဆိုရင်လိုချင်တာကအဲလီမိနေးရှင်းမှာဒီဟာအွန်နော့ထရန်စမစ်ရှင်မဖြစ်ဖို့ဆိုရင်စီအိုင်လေးတခုလေပေးပါထွက်လာုံနဲ့ဟိုဘက်ကအွန်နော့ထရန်စမစ်ရှင်းမကြောက်ဘူးအဲမိုင်လေးလုတ်ပြီးတော့ပေးပါထွက်လာုံနဲ့ဟိုဘက်ကအွန်နော့ထရန်စမစ်ရှင်းမကြောက်ဘူးเนาะဟိုကျွန်တော်အမှတ်တရဖြစ်အောင်ဆိုလို့ရှင်လည်းမှတ်ထားလို့ကျွန်တော်ပြောလို့ဆို
တယ်ပုံမှန်ကစာအုပ်ထဲကပါတဲ့စာအုပ်ကျွန်တော်ထည့်ထားတာဒါကကျွန်တော်အဲ့ဒီမှာတွေ့တဲ့သင်ပေးတဲ့ပုံမူတည်ပြီးတော့မှသူတို့ကိုပြောတဲ့ပုံမူတည်ပြီးတော့မှကျွန်တော်ဘာနေကျွန်တော်ထက်ထည့်ထားတဲ့အချက်၃ချက်ဖြစ်တယ်နံပါတ်၁က understanding the concept of malaria elimination and utilization နော်အဲ့တော့ဒီအဲ့ utilization the concept နော် concept ကို malaria elimination နဲ့ concept ကိုလည်းသိရမယ် utilization the concept ကိုလည်းဘယ်လိုအားကြောင့်ဘယ်လိုတုံးတယ်လဲဆိုတဲ့ concept ကိုလည်းသိရအောင်အဲ့တော့ malaria elimination ရဲ့ concept ကိုသိရမယ်ဆိုတော့ elimination ဆိုတာငါတို့အဓိကရှင်းမှန်းချက်ကြီး၃ချက်ရှိတယ်เนาะဒါခင်ဗျားတို့ထပ်တယ်လဲဒီနေ့ကျွန်တော် last say လို့ပဲသဘောထားတဲ့အတွက်ကြောင့်မလို့ပေါ့เนาะဒီမှန်းချက်ကြီး၃ချက်က to interrupt the transmission ဖတ်တော့ပြန်လိုက်မယ် second point ကအဲ့ဒီကနေတစ်ဆင့် onward transmission မပွားအောင်လုပ်မယ် prevention of reintroduction ဆိုတာအဲ့ဒီ concept က main concept ကြီးပဲအဲ့ဒါကျွန်တော်ရဲ့ရည်ရွယ်ချက်၃ချက်ပဲအဲ့ဒီရည်ရွယ်ချက်၃ချက်ပေါ်မှာမှတ်ကြည့်ရောမှာအဲ့ဒီ concept ကိုသုံးပြီးတော့ utilization and concept အလုပ်လုပ်တဲ့အခါမှာဘယ်အချိန်မှာငါဘာအလုပ်ကိုဘာရည်မှန်းချက်နဲ့လုပ်ရမလဲဘယ် strategy နဲ့သွားမလဲအဲ့ဒါကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကိုဆက်စဉ်းစားအောင်အဲ့တော့အဲ့ဒါတွေကိုဒါတွေအဲ့ဒီ concept တွေမြည်တော့မှာကျွန်တော်တို့ကဒါတွေကိုပါရီဆက်လောက်အောင်လဲဆိုတာသိရအဲ့ဒါကိုသိလာတဲ့အချိန်မှာကျွန်တော်တို့ရှိမှာအာဝတ်သွားတွေ့လဲဆိုလို့ရှိရင်ခုနကပေါ့အာတို့ဓာတ်တွေကိုလုံးဖို့အတွက်မနိုင်ဘူးဆိုတဲ့ဟာဖြစ်တယ်။ဗာအကြောင်းရင်းကတို့ကပြတာကျွန်တော်တို့မနိုင်လို့မလုပ်သေးတာ FI ကိုမလုပ်သေးတာဆိုနော်ဒါကို FI မလုပ်သေးတာဒီကျွန်တော်တို့မနိုင်သေးလို့ပါဆိုတဲ့ခါကြတော့ identifying the health system requirement to fulfill it responsibility ဓာတ်တွေကိုဖြည့်ဆည်းဖို့အတွက် health system ထဲမှာဘာတွေရှိဖို့လိုတယ်လဲဘာတွေရှိနေပြီလဲဘယ်လောက်လောက်ထပ်လိုနေသေးတယ်ဒါနော်ဒီလိုငါပြောနေတယ်ဟာဟိုစောင်းတွေရေးတဲ့ဟာမျိုးလေးတွေဟာမျိုးကိုကျွန်တော်ထုတ်ထားလိုက်တဲ့ concept တွေဟာမျိုးဖြစ်သွားတယ်เนาะအဲ့တော့ဓာတ်တွေရှိနေတဲ့ထက်မှာ health system ထဲမှာဒီအလုပ်တွေကတော့သူတို့ကမနိုင်ဘူးပဲပုတ်ပြီးရဲ့လို့သူတို့မနိုင်ဘူးဆိုရင်အမှန်တိုင်းမှာဒါကိုလုပ်ဖို့တဲ့ဘာတွေလိုနေမလဲတစ်ခါကဆိုရင်ကျွန်တော်ကကြည့်ပါပေါ့ technical ဘိုင်းတွေလိုနေကြလားနော်ဒီ concept ဘိုင်းက technical ဘိုင်းနဲ့လိုလား health system requirement health system က technical လည်းလိုနေတာရှိရှိ manpower လိုနေတာရှိမယ် money လိုနေတာရှိရှိမယ်သူတို့အဲ့ဒီမှာ present အဓိက money ပဲနော် money ဒါရလို့ရှိရင်ဒါလုပ်ပါပဲသူတို့ကနော်အဲ့တော့ဒါမျိုးပဲအဲ့တော့ health system requirement ကိုဒါကိုကြည့်လိုက်ကြည့်လိုက်ပြီးတဲ့အခါကျတော့ဒီပေါ်မှာ multi ဘက်မှာprogrammatic management programmatic management ကိုဘယ်လိုလုပ်သွားမလဲဆိုတဲ့အကြောင်းကြည့်ရတယ်ဟုတ်ပါဥပမာချက်ဖြင့်ဆိုရမှာလို့ဥပမာပြဆိုပဲဆိုရင်ကျွန်တော်ပြောလို့ပေါ့ health system နဲ့ကြည့်လိုက်ရင် health system မှာသူတို့ရဲ့ malaria concept epidemiological knowledge တွေဟာ health system ထဲမှာရှိတဲ့ set ရဲ့ capacity တွေကလုံးနေသေးတယ်မရသေးဘူးအခုလို့ကျွန်တော်ပြောပြလို့ဆိုရင်သုံးခုပေါင်းလိုက်လိုက်ရင်ရတာပဲဆိုတဲ့ဟာဒီ this is three capacity health system မှာလိုအပ်ချက်ပဲဖြစ်တယ်နော် capacity လိုအပ်ချက် just example ပြောရအောင် capacity တွေလည်းပြည့်နေပြီဘာတွေပြည့်နေပြီအကောင်လုံးပြည့်နေပြီပြည့်နေပေမဲ့လည်း sale နော်ဆိုကြပါစို့ person တွေလည်းလောက်နေတယ် global fund ကပေးနေနေရရှိတယ်သူတော့မှုကပေါက်လိုက်မယ်ဆိုတဲ့ဟာတစ်ခုပေါ့ even သုံးခုပေါင်းထားတာတောင်မှသုံးခုပေါင်းပြီးတော့တစ်ခေါက်ခဲနဲ့လုတ်ထားတောင်မှဆိုကြပါစို့လူနာတာများနေတဲ့ยาจอถั่วနေတဲ့เนาะကျွန်တော်တို့ဟိုဘက်ကတိလုံငန်းနေလုံနေတဲ့နေရာမျိုးကမန္တလေးကမဒီဟာတို့ဘက်ကမနိုင်သေးဘူးလို့ထွက်လာရင် programmatic management management ဘိုင်းကပါပြင်ဦးတွေမှာတစ်နှစ်လုံးနေမှာတင်းရောက်လောက်ရှိလို့တလားလုံးနေမှာတင်းရောက်လောက်ရှိလို့ငုတ်တုတ်ထိုင်နေကြတဲ့ဖွဲ့တွေရှိတယ်ဒီပြင်ဦးတွေဘက်က manpower mobilization လုပ်ရမယ်เนาะအဲကျွန်တော်တို့ကခုနကဟိုတနေ့ကပြောတာကတော့
ma lo dai a mire che a mire che sua passa per me ne più la te mi ne già lì ga tu mai tu ce ne lì già la da ne mia na le di co ne a lì ne co a lo ga na lo ga lo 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 ne a le na nai ne na ma nai lu sua lì di ti la le che ma ma a ti lu lu ne a me u shi de na ho bai bai ma so lu shi ma so ho yin cho lo no a mai thi la lo ba lo bai ka hari shi de de mia te lo wan de lo ba ka hari shi de de mia a ma case ma shi de ha How to mobilize these manpower for these case investigation, for site investigation report? This is programmatic management. No, because I'm not system management. Identifying the budget requirement. จะเนี่ยฮะเซลล์เราเซลล์โปรไฟล์แมทช์น่ะเทคนิคอลแล้วเซลล์เราน่ะถ้าอยู่ดิโลปေါင်းลงไล่เนี่ยไม่ติดอ่ะงาတို့ဒီอ่ะမနေနဲ့ဟာကိုဟိုဘက်ကဒီကိုဒီဘက်နဲ့သူတိုင်းထဲမှာရှိနေတယ်လူတွေညာတော့သူတိုင်းထဲမှာရှိနေတယ်လူတွေကိုအချက်နဲ့အပြီးတော့လည်းသဘောတူညီချက်လေးယူပြီးလို့ရှိရင်ပါရီယံတို့ဘာလို့ပေးဖို့အတွက်ခေါ်ပြီးတော့သုံးပြီးတော့လုပ်လိုက်မယ်ပေါ့ဗျာเนาะဒါလည်း this is a programmatic management ဒါကြောင့် global technical strategy ကိုလုပ်လို့ရှိနေတယ် No, for surveillance activity, net sensitivity, specific data, data, formula, low, เสียรู้เนาะตบอเตียเลนี่เปาะปะทาเสร็จไปแล้วเออเดี๋ยวอาเปียโอเปียวเยเนี่ยมันไหนมุสรเนี่ยญาติเลยไปลงมาเลยสว่าแจ็คเนาะเอ็กซัมเปิลนี้ไปดาไปဖြစ်တယ်ဒီဟာเนี่ยတော့ဥပ္ပမဟုတ်ပဲတခြားနေ့ကအများကြီးရှိနိုင်နေပါတယ်เนาะဒါလေးတွေကိုဖြတ်ပြီးတော့ ဒီရနေပတ်သက်လို့ကတော့ဆရာတို့เนาะသိပြီးပြီဆိုတော့ကျွန်တော်စိတ်မပြောတော့ဘူးဒီမှာကတော့ကျွန်တော်တို့ကဂျန်နရလိုက်လုပ်လိုက်တယ်တကယ်တော့ဆော့ဝင်ရမယ်ချင်းကဒီအချိန်เนาะဒါပေမဲ့ဆိုရင် ต้องมากงานนี้เรามาวนน่ะบายแค่สวยคอนฟิกรันซ์ส่วนยิง ဒီကောင်ကလေးဘက်ကိုအမင်းဟိုကကုမ္ပဏီတွေကလေးဘက်ထဲအဝင်ကိုကျွန်တော်ဂျန်နရလိုက်လုပ်လိုက်ပြီးတဲ့အခါကျတော့အကုန်လုံးသုံးဘက်ပြီးတာနဲ့ဝင်ဆိုပြီးတော့လုပ်လိုက်နော်အဲ့တော့ဖာစီဂရမ်ကဒီလိုအချိန်မျိုးဝင်တော့နည်းနည်းစောတာပေါ့ဗျာတော်တော်လေးနည်းနည်းဂျန်နရလိုက်လုပ်ထားရတာပေါ့နော်အဲ့တော့နောက်ပိုင်းလူနာကြအားနည်းလာတဲ့အချိန်ကြရင်မရှိတဲ့တော့ဘုဖြစ်လာပြီးအယ်လီမိနေရှင်းကအားက
အခု generalization ကိစ္စများနေပြီးတော့အခုမှ elimination စလုပ်တဲ့အချိန်မှာဒါကိုကျွန်တော်တို့ကတဲ့မင်း၄ပတ်ထဲမှာသဘောဆိုတော့24ရက်လောက်ကြာမှမာရပြောမနေတော့ဘယ်နဲ့ပုံမှန်ပြီးပြီဟဲ့ဆိုလို့ရှိရင်မင်းဝင်တာဝင်တော့နောက်လူတွေပေါ်လာမပေါ်ဘူးလားကြည့်ပေါ့နော်အဲ့တော့ဒီရက်ကလေးမှာတော့မပေါ်နိုင်သေးဘူးလေမင်းဝင်တော့ပုံမှန်ပြီးရင်ဝင်တော့ဒါဘူလန်တရားကိုကျွန်တော်ကပြောကြမင်းပို့တွေ့တဲ့လူနာတရားတွေ့ရင်သုံးဘတ်ပြီးပြီဟဲ့ဆိုတာလေ၄ဘတ်မြောက်ဆိုရင်မင်းဝင်တော့၄ဘတ်နဲ့၅ဘတ်ထဲမှာရှာလူနာဆက်ပြီးတော့နော် online translation တဲ့ transferan ဆိုရင်ဒါ transferan buyback buyback ဆိုလို့ရှိရင်သုံးဘတ်ကုန်ပြီးရင်ဝင်တော့လေသုံးဘတ်ကုန်ပြီးရင်ဝင်တော့ဒီတည့်ရဲ့သုံးဘတ်မကုန်တဲ့အချိန်ပါမယ်ပြန်ဆက်ပြီးထားလိုက်တော့နောက်တစ်နေ့အဲ့တော့တတိယနေ့ပြောမယ်ဆိုရင်၄ဘတ်နဲ့၅ဘတ်မှာဝင်ရမယ်ဖြစ်တယ်ဟိုဟာသုံးဘတ်ကုန်ကန်ကြီးလောက်မှာဖြစ်တာ၄ဘတ်နဲ့၅ဘတ်ပြောင်းပြန်လို့ရှိရင်ဒါတွေကိုအကုန်လုံးလုံးတော့ဆိုပြီးတော့ပေါ့နော်ဟိုဟာပေါ့ဒိတ်တွေနဲ့မပြောစေချင်တာဘာလို့လဲဆိုတဲ့အခါကျတော့ဝလန်တီးယားတွေတစ်ခါမှနေဘယ်ဒိတ်ကနေဘယ်ဒိတ်ဘယ်ဒိတ်ဆိုခြင်းအနောက်တစ်ခါသွားတော့ပေါ်နေတယ်ရာမင်းဘယ်ဒိတ်ကနေဘယ်ဒိတ်ဒီကပြောတဲ့ဒိတ်တွေအတိုင်းပဲသူတို့လောက်တတ်တဲ့ဟာမျိုးဖြစ်သွားတယ်ဟိုဟာကျတော့၄ဘတ်အခုကိုးတွေ့တယ်ပို့ပို့တွေ့တဲ့လူနာတွေကနေတော့ပို့စတွေ့လိုက်ရယ် positive စတွေ့လိုက်ရယ်ဒါဒီစဖျားသောနေ့လူနာရဲ့စဖျားသောနေ့ကယူပါတော့ဆရာတို့ဟိုကအဲ့ဒါလည်းမပါပါနဲ့တွေးဖောက်တဲ့နေ့ result ဖြစ်တဲ့နေ့မဟုတ်ပါဘူးစဖျားတဲ့နေ့ကနေပြီးတော့ကြည့်လိုက်ရင်စဖျားတဲ့နေ့ကနေပြီးတော့ပြီးတော့ထွားလို့ရှိရင်၄ဘတ်မြောက်စတဲ့နေ့ကစပြီးဝင်ဖို့အတွက်ဖြစ်တယ်၄ဘတ်မြောက်စပြီးတော့ဖြစ်တဲ့နေ့ကစပြီးတော့restaurant တွေလုပ်ဖို့အတွက်ရှာဖို့အတွက်ဖြစ်တယ်နော်လေးပတ်မြောက်ပတ်နေစပြီးတော့ရှာဖို့အတွက်ဖြစ်တယ်နောက် transferan မှာဆိုလို့ရှိရင်လေးပတ်မြောက်ဒီအစပြီးတော့ရှာမှာပေါ့ဗျာနော်ဒီမှာပထမဒုတိယတတိယသုံးပတ်ပြီးဒီအစရှာ generalize လုပ်ထားတာဖြစ်ပါတယ်တအားများသေးတဲ့အကြောင်းကျွန်တော်တို့ဒါနဲ့ပဲဒီလိုမျိုးပဲလုပ်ကြဆိုရင်လည်းနောက်ပိုင်းတစ်ပြေးလေးနဲ့ဒါအားနည်းသွားပြီဆိုတဲ့အချိန်ကျရင်ဒီဘက် volunteer အောင်ပေးမသိရင်တော့မှကိုက analyze လုပ်တဲ့အချိန်မှာအဒီနီယာမပေါ်သေးဘူးဆိုရင်ဘာဖြစ်လဲလေးပါးမြောက်ပါတော့စစ်ပြအောင်ဝင်တာဝင်ခိုင်းတာလားဘာမဲ့လို့ဟာမျိုးကြတော့မင်းလေးပါးဆိုရင်မင်းသုံးပါးပုံမှန်ဒီလောက်ကစဝင်ရမယ်ဆိုတဲ့ဟာဒါဒီအခုမဟုတ်ဘူးတကယ် elimination ကနေလာတဲ့အချိန်ကြတော့မှချာချာပါပါဖြစ်လာရင်ရွာတိုင်းမှာလည်းအများကြီးမရှိတော့ဘူးရွာလေးရှိလိုက်ရင်ကြာလိုက်ရင်သဘောဥပမာပြောတာကနော်ကျွန်တော်140နဲ့ဒီမှာရှိတယ်ဆိုတော့တောင်ပေါ်မှာအလွန်အကျွံကြာနာမယ်ဆိုရင်တော့50ပါအဲ့လိုအချိန်မျိုးကြာလို့ရှိရင်ကျွန်တော်ပြောရင်ပြောတော့မှာပေါ့တိတိကျကျနော်အဲ့တော့ဒါမျိုးလေးတွေနဲ့သွားဖို့ approach ကလည်း low up ပါပဲနော်ဘယ်လိုအချိန်ခါမှာဘလောက်လောက်ကြည့်အောင် sensitive ဖြစ်ရမယ်မှန်ကန်တဲ့ data ဖြစ်ရမယ်ဆိုကျွန်တော်ပြောတဲ့မှန်ကန်မှုကနည်းနည်းလျော့သွားပြီ elimination နဲ့ဝေးသေးရင်မှန်ကန်မှုနည်းနည်းလေးလျော့တာ sensitivity ဒါတော့ကြီးသိမကောင်းသေးတာအကြောင်းတော့ပို့ပြီးတော့မှားသွားနိုင်စရာတွေရှိတယ်တိတိကျကျအကြီးတွေနဲ့သွားပြောရင်ပို့မှားသွားနိုင်စရာတွေဖြစ် elimination သွားတာတော်တော်လေးထိရောက်သွားပြီးတော့ခရီးရောက်သွားပြီးလူနာတအားနည်းသွားပြီဆိုရင် sensitivity ကိုပို့ကောင်းအောင်တိတိကျကျနဲ့ပြောသွားမယ်ဟာဖြစ်တယ်အဲ့ဒါဒီ core surveillance ပြောတဲ့ sensitivity ပို့ကောင်းအောင်လုပ်လာတဲ့သဘောဖြစ်တယ်နော်ဒါလေးတွေနဲ့သွားမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေကဆရာတို့ကိုသဘောတရားတွေအနေနဲ့ပါသိဖို့အတွက်ပြောပြခြင်းဖြစ်ပါတယ်အဲ့တော့ဆရာတို့ကျွန်တော်ရဲ့ report တွေဖတ်လာတဲ့အချိန်တိုင်းကျွန်တော် report တွေဖတ်လာတဲ့အချိန်တိုင်းလည်းဆရာတို့ကြည့်ပါဒီမှာ assessment within 3 days from the notification နော် within 3 days from the notification နဲ့ကျွန်တော် assessment တော့ဒါဆရာတို့သိပြီလား within 1 day မှာ positive case ကို notify လုပ်သိဖောက်လိုက်တယ်တွေ့ပြီဆိုဒီနေ့ဖုန်းဆက်တာအကောင်းဆုံးပဲရနိုင်ဖုန်းလိုက်ပြီးရင်ဒီနေ့ပြင်ရင်ဒီနေ့သာဆက်အကောင်းဆုံးပဲနော်ဆက်လိုက်ကျွန်တော်အရင်အဟောင်းနေတော့ကဒီ block ကလေးကတစ်ခုတတ်တတ်ဆရာကြီးဒီ block ကလေးကတစ်ခုတတ်တတ်ဒါဟာကျွန်တော်အပေါ်ကနေဖိတ်ပြီးတော့မှနောက်ထပ်ဒါနဲ့ထည့်ပြီးတော့မှလို့ဆက်လာတော့တစ်ခုနဲ့တစ်ပေါင်းနဲ့လှုပ်ထားတာဘာလို့လှုပ်ထားတာလဲဆရာတို့သဘောပေါက်ပြီလားဒါမှအရင်တော့ကိစင်တွေဖြစ်တာ China ကလုံးကြမ်းပါဘူးဒီပြီးတော့မှပုံဆွဲတာကိုကိစင်တွေဖြစ်ခြင်းရအရင်လှုပ်ထားတာဒါ Day 1 Day 3ဒါက D7 ပို့ဆိုင် investigation နဲ့ response က D7 မှာလုပ်တယ်ဆိုတော့ဒီတော့ဒီအပေါ်ကဒီလိုမျိုးကြီးအပြည့်ကြီးနဲ့ပေါက်ပိုင်းနဲ့ဒါလေးကတကန်ဒါလေးကတကန်ဒါ China ရဲ့ model နဲ့သူတို့ကစာအုပ်တွေထုတ်တော့ကျွန်တော်လည်းစာလုံးကမသိတော့
အဲ့ဒီတိုင်းပဲလက်ပြီးတော့လုပ်တယ်အခုကျတော့ကျွန်တော်တို့ကကိုယ်ပိုင်ကိုလုပ်တဲ့အခါမှာ notification ရပြီနဲ့ဆိုတာနဲ့အမြန်ဆုံးဒီနေရာကိုရောက်အောင်သွားပါသွားပြီးရင် CI ရော FI ရော response ရောကို single package intervention နဲ့လုပ်ပါမယ် single package intervention နဲ့လုပ်မယ်ဆိုရင်ဆရာဘယ်နေ့သွားရမလဲကိုကနေ notify ဖုန်းဆက်လို့ဖုန်းရပြီးပြီဆိုရင်အခုဖုန်းရပြီတာနဲ့ကောက်ပြီးအခုထသွားနိုင်ရင်အကောင်းဆုံးပဲ the earliest is the best the earliest is the best ဘာလို့အခုချက်ချက်သွားနိုင်ရင်အကောင်းဆုံးအဲအဲ့လိုမှမဟုတ်ဘူးဆိုရင် the earliest the better စောနိုင်တယ်များစောပြီးတော့သွားနိုင်ပြီအကောင်းဆုံးလေပဲနော်ဟိုတရက်နဲ့ရောက်အောင်မနှစ်ရက်နဲ့ရောက်အောင်သုံးရက်နဲ့ရောက်အောင်မပြေပြောဘူးမခိုးမကတ်သွားတဲ့သွားလိုက်တဲ့ကြာမဲ့အချိန်ကိုအတိုင်းနဲ့အစောဆုံးရောက်အောင်ပါနော်9ရက်နဲ့ရောက်အောင်ပဲခင်9ရက်နဲ့ရောက်အောင်ပါ6ရက်မှဖြစ်စေတယ်ဘောပြောပြအကြောင်းကြောင့်တော့ဟိုမှာ6ရက်ကြာနေလို့မကူးနိုင်လို့ဒါရင်ကျွန်တော်တို့လက်ချက်တော့ရှိတယ်ဗျအဲ့လိုမျိုးနဲ့မကူးနိုင်ဘူးနော်မကူးနိုင်လို့ထိုင်ပြီးဒီဘက်ကမ်းကနေစောင့်တာဒါမျိုးမဆိုးလို့နော်အဲ့လိုသူပြောထားတယ်အသိကြားထားတယ်သွားပြီးတော့လုပ်ဖို့ဖြစ်တယ်အဲ့လိုလုပ်ပြီးရင်ကျွန်တော်ဟုတ်ပြီတော်တော့သူကသူ့အတွက်သွားနိုင်တယ်ဟာဒါဟိုဒီနေ့တင်းရတယ်မနေ့ပြန်ဖြတ်သွားတယ်ဟိုချင်းတောင်နားမှာဒီကကျွန်တော်မောင်းနေပြီးတော့အောင်ဆင်းရတယ်အပြင်နောက်တစ်ခါနောက်တစ်နေ့ကျတော့ရှေ့ဟိုဘက်ရောပို့ပြန်တက်ရတယ်တောင်ဆင်းတောင်ပြက်ပြက်သွားရတယ်တစ်ခါလေးကချင်းတောင်ပါလေဆရာရွာတွေကကြောင်ကြီးမှာရှိတာနေတယ်ကြောင်ဖိတ်ကေမှာသွားသွားကြီးကျတာများတယ်ဆိုတော့သူတို့ကပြန်ပြင်းနေရသက်တယ်ကိုကြောင်အောက်ကမိတာများတယ်ရွာနေရွာလေးတလားမိတော့စကားအော်ပြောလို့ရတယ်ကြားတဲ့နေရာလေးရှိချင်းပြင်းနေတာဒါပေမဲ့အဲ့ဒီရွာကိုသွားမယ်လို့ဆိုသွားပြီရောပဲဆင်းပြီရောပဲအောင်ဆုံးရောပြန်တက်ပြီရောပဲနောက်တစ်ခါရောအကြ ాయి တော့ရတယ်နော်အဲ့တော့ဒါမျိုးလေးတွေအဲ့ဒီ decision တွေကိုပြောချင်တာကျွန်တော်ပြောချင်တာဟို the earlier the better is so nice လို့ရအောင်သွားဖို့ဆိုတာဒါလေးတွေပြောချင်တဲ့ဟာဖြစ်တယ်စကားအော်ပြောလို့ရနေတဲ့ is that အော်ပြောလို့ရနေကိုကဒီဘက်တောင်ပေါ်ကနေပြောဆက်ကတော့စာ RC ရှင်းဟုတ်ကဲ့ရှင်းဒီဘက်ကနေပြော CI ကတော့ဘာလဲမင်းဘယ်နေရလဲဆိုတာလည်းဆက်ချင်ရအောင်ဟုတ်လားနော်သဘောပြောပြတာစတယ်ပဲဒါလေးဖြစ်တယ်ဟုတ်ပြီအဲ့တော့သူတို့သွားရတဲ့ရဲ့သွားရတဲ့ရဲ့ mean ပါလဲဆိုရင်သူတို့လုံနိုင်တဲ့အချိန်လုံနိုင်တဲ့ကာလသွားရမဲ့ကာလမှာသွားပြီးတော့လုပ်တယ်ကျွန်တော်ကပြန်တော့အဆက်လုပ်ပါမယ်ဘာလို့ဆိုတော့ဒီနေရာလေးမှာအချိန်ကိုကကျွန်တော်တို့က free pay ထားတယ် fix လုပ်ပြီးတော့ pay မထားဘူးဒါပေမဲ့သူတို့မပြောဘဲနဲ့ကျွန်တော်ကနေကျွန်တော်တို့ကနေကျွန်တော်တို့ထပ်ပြီးတော့ဒါဒီဘယ်လောက်ထိရောက်မှုရှိတယ်လဲဆိုတော့ဆန်းစစ်မှာဖြစ်တယ်မနေ့ကလည်းကျွန်တော်ပြောခဲ့အဲ့လိုဆန်းစစ်တဲ့အခါကျတော့efficiency ကိုစမ်းစစ်မယ်။ဒါကျွန်တော်ရဲ့ surveillance system ရဲ့ efficiency ဘယ်လောက်ထိရောက်လဲ။ငါတို့ရဲ့ surveillance system ကဘယ်လောက်ကောင်းတယ်လဲ။ဒီက efficiency ကိုကြည့်မယ်။ effectiveness ကိုကြည့်မယ်။နော်။ငါတို့ဒီလောက်လုပ်လိုက်ခြင်းအပြင်မဖြစ်စေချင်တဲ့ onward translation ကဘယ်လောက်ထိအောင်တာဝါလုပ်နိုင်တယ်။ဘယ်လောက်ထိအောင်ကောင်းတယ်။နော်တကယ်ပဲon not translation မဖြစ်သွားနိုင်ဘူးဆိုတော့မဖြစ်နိုင်ဘူးရလို့ဆိုလို့အများဆုံးဖြစ်နိုင်တဲ့အနေအထားမျိုးတော့ဖြစ်နိုင်တဲ့ဟာမျိုးနဲ့ efficiency က surveillance system ကြီးကောင်းတာဒိုင်းရင်လည်းပုံဝင်လာတဲ့နောက်ကနေကတယောက်ကကြောဘုတ်ကြီးကလာဆိုပြီးသားပြည့်လဲပြီးတော့သွားတာလွယ်အောင်ပြောတာ this is an efficiency our staff are ready to go ready to do elimination the case investigation for science investigation response အဲ့ကြာမှာအေးဘယ်သွားဘယ်သူကိုလိုက်ခေါ်ပါဦးဟာသူကဘယ်အိမ်သွားနေလို့ဟာဘာဖြစ်နေမဟုတ်ချက်ချင်းသွားနိုင်ရမယ်ဟာနော်ကျွန်တော်တို့ကဟာဟိုမှာဟိုအိမ်မှာဘယ်လိုရှိနေတယ်လို့တခါလေအရေးကြီးတဲ့ကိစ္စရှိမှာပေါ့ဗျာနော်အာဟိုဆိုတော့ဘာဖြစ်လို့ညာဖြစ်လို့ဆိုတဲ့ဟာမျိုးမဖြစ်တဲ့နဲ့အများဆုံးခံနိုင်တာ this is a very efficient team surveillance team ဒါကြောင့်ကျွန်တော် efficiency ဆိုတဲ့ပုံမှာ effective ဖြစ်တယ်ကိုက effective ဖြစ်နေတာပါလေtranslation မဖြစ်ဘူးဆိုရင် effective ဖြစ်တာပေါ့ဘယ်လောက်ကြီးပဲ efficient ဖြစ်နေဖြစ်နေเนาะ efficient ဖြစ်ပြီးတဲ့အခါကျတော့ကိုယ့်လူတွေက efficient ဖြစ်ပါတယ်သွားရတာကတော့ခုနကပြောတဲ့စေရဲ့ခီးလောက်ကြီးများသွားရတယ်သဘောပြောပြတာဟုတ်ပုံမှန်ပေးတယ်စေရဲ့ခီးလောက်ကြီးများသွားရတယ်ဆို effectiveness မှာကျတော့ရော့သွားမှာပဲဗျเนาะ effectiveness ကရော့သွားမှာပဲဘာလို့ဆို translation ကဖြစ်သွားပြီဆိုတဲ့ဟာမျိုးဖြစ်တယ်ဒါကြောင့်ဒီနှစ်ခုဖွဲ့ထားတာဖြစ်တယ်အဲ့တော့ဒီ efficiency ကို assessment လုပ်ဖို့အတွက်ဆိုရင်လူနာရှိတာကိုလည်းပုံမှန်ဖြားနေတယ်ဆိုတာကိုလည်းကျွန်တော်တို့မသိနိုင်ပါဘူးရုံးကနေပြီးတော့เนาะပုံမှန်သွေးဖောက်နေပြီဆိုတာကိုလည်းမသိနိုင်ပါဘူးသွေးဖောက်ပြီးတော့ positive test တွေကြီးအောင်လည်း
မသိနိုင်သေးပါဘူးဘယ်ခါမှသိမလဲဆိုအဲ့ဒါကိုဗိုလန်တီယာကနေဗိုလန်တီယာပဲဆိုတာပဲဖုန်းလမ်းဆက်လိုက်တဲ့အချိန်ကစပြီးတော့မှသိနိုင်ပါတယ်တတိယဖြစ် notification အဲ့ဒီ notification လုတ်တဲ့အချိန်နဲ့ကိုလူတွေပုံကိုရောက်အောင်သွားနိုင်တဲ့အချိန်ဘယ်နည်းအတွဲမှသွားနိုင်တယ်အဲ့ဒါ၃ရက်လောက်အတွဲမှသွားနိုင်တယ်ဆိုရင် efficient ဖြစ်တယ်ကျွန်တော်တို့ရဲ့ဟိုကူးတယ်မကူးဘူးမပြောသေးဘူးเนาะကျွန်တော်တို့ရဲ့လူတွေဒီတအား ready ဖြစ်နေတာเนาะ ready ဖြစ်နေတယ်တအားတက်ကြွတယ်เนาะဟိုဒီအလုပ်အတွက်ကိုအများအားသူတို့ဒီအကောင်ထဲမှာရှိနေတယ်သွားတယ်လုပ်တယ်ဒါအစ efficient ဖြစ်တယ် surveillance system is efficient our staff are efficient နော်ဒါပဲအဓိက efficiency effectiveness ဒါကြောင့် efficient ဆိုတာပုံစံမှာပြီမှာဖြစ်တဲ့ကြောင်းပုံစံချင်းဖြစ်တဲ့ notification ကလေသူတို့တကယ်ထွက်သွားပြီဆိုတော့ရက်နဲ့တွေ့တာဖြစ်တယ်ထွက်သွားတဲ့ရက်နဲ့နော်ထွက်သွားပြီဆိုပြီးတာပဲထွက်သွားပြီဆိုပြီးတာပဲဆိုတော့မကွတာကျွန်တော်ပြောပါနော်ဟိုဟိုဆိုင်ဒီဆိုင်တွေဝင်ဖွဲ့မနေနဲ့တဲ့သွားကြတယ်နော်ဟုတ်လားနော် efficient effectiveness effectiveness ရတော့ကျွန်တော်တို့ကကူးဆက်လားမကူးဆက်ဘူးလားဆိုတာသိကြတာ။နော်ကူးဆက်လားမကူးဆက်ဘူးလားဆိုတာသိကြတော့ကျွန်တော်တို့ကကူးဆက်နိုင်မကူးဆက်နိုင်ဘူးဆိုတာသိတာဒီသူ့ရဲ့စဖြာသောရဲ့ onset of fever အနေနဲ့သိနိုင်တာဖြစ်တယ်။ဘယ်တော့ပြထားတဲ့ပုံကြီးတွေကစဖြာတဲ့ရက်က9ရက်8ရက်ဆိုရင် falciparum က capillocyte ပေါ်ပြီး vivax ဆိုရင်ကစဖြာတဲ့ရက်တွေကပေါ်ပြီးဆိုတော့အကယ်၍များစဖြာတဲ့ onset of fever ကနေ9ရက်အတွင်းမှာကရရဲ့ဟေးလို့ဆိုခဲ့လို့သွားတာလုံနိုင်တယ်အကုန်လုံး CIA FI response ဒါလုတ်တာဒီ onset of fever within 7 days from the onset of fever ကနေတော့ဘာလုတ်တာလဲဆိုရင်တော့ဘာလို့တိုင်းတာလဲဆိုရင်ခုနက CIA FI response လုတ်တာကိုတိုင်းတာဖြစ်ပါလေเนาะဒီဟာထွက်သွားတဲ့ရက်ကိုတိုင်းတယ်ဒါမှမဟုတ်လည်း CIA FI response လုတ်တဲ့နေ့ရောက်သွားတဲ့အချိန်နဲ့တိုင်းလို့ရှိရင် efficient ဖြစ်တယ်ဒါကတော့ဆောင်ရှိပရမ်ပြက်ဖနည်းအတွင်းမှာရောက်သွားပြီးတော့လွတ်ပြီးရဲ့ဆိုโอเคပဲကုတော့မကူဘူးပဲเนาะ drive back ဒါလောက်တော့ကျွန်တော်တို့လက်ခံပေးနိုင်ရမယ်ဆိုတဲ့အမျိုးလေးနဲ့ထားတယ်မှာပေါ့เนาะအလုံးကဟိုဒီ drive back ဆိုတာမျိုးမကူဆက်အောင်လုပ်ဖို့ဆိုလို့ရှိရင်ဒီနေ့ဖျားပြီးရဲ့ဆိုလို့ရှိရင်ဒီနေ့ရောက်မှဆိုတာတော့မှတဘောကဖြစ်နိုင်သေးတဲ့ကိစ္စပြောမယ်ဆိုရင်အဲ့တော့ဟို practical မကြဘူးပေါ့ဗျာ practical မကြဘူးဟိုကျွန်တော်တို့အခုလက်ရှိထားနေတဲ့မနေ့ကပြောတဲ့ indicator within 24 hours from the onset of fever ရတဲ့ percentage က 24% 35% ပါရ။အခုကျွန်တော်တို့ဓာရီနဲ့တိုင်းပြီးတော့မှကြည့်တဲ့ဟာတွေက 80% တော့ထိရထားတဲ့ဟာတွေရှိတယ်။နော် 80% တော့ထိရကျွန်တော် data နဲ့မှားရင်မှားပဲပေါ့ 70-80% တော့ထိအောင်ရ။အဲ့တော့ဘာပဲပြောပြောဒါလောက်အောင်ထိအောင်ကောင်းနေတယ်ပါတယ်ဆိုရင်ဟာမဆိုးဘူးပေါ့ဗျာနော်။ကောင်းကျွန်တော်လေးကိုကောင်းပါတယ်အတိုင်းပဲမဆိုးဘူးလို့ပဲကျွန်တော်ပြောပြတယ်ဟိုဒါမျိုးနဲ့ကျွန်တော်တို့ကြည့်တာဖြစ်ပါလေ။ဟိုသူတို့ပြောတဲ့ within 24 hours from the onset of fever နဲ့ကျွန်တော်ကြည့်တာမဟုတ်ဘူး။နော်။သူတို့ရေးတာဒါမျိုးမပါဘူး။ဒီလိုမှလည်းမရှိဘူး။ဒီလိုစဉ်းစားထားတာလည်းမရှိဘူး။ကျွန်တော်ဒါတွေအကုန်လုံးစဉ်းစားပြီးတော့မှအကုန်လုံးဒါတွေထည့်ထားတဲ့ဟာတွေဖြစ်တယ်။နော်။အဲ့တော့ဒီဟာတွေရက်တွေပိုင်းနဲ့ဒါကြောင့်ဒီပုံလေးကိုလည်းဒီဘောကထပ်ဖြည့်ထားပါတယ်။ကျွန်တော် assessment လုပ်ရင်ဒါတွေနဲ့ပြန်ပြီးတော့ assessment လုပ်တာဘာကြောင့်လုပ်တယ်လဲဆိုတော့ဆရာတို့ concept ကလေးတွေသိစေချင်လို့ပါအဲ့ကျန်တဲ့လူတွေကတပိုင်းမှာ PMI တို့ဘာလို့ရောက်လာရင်အဲ့တော့ဘာဖြစ်လို့ဒါကို 3D ထားတာလဲဘာဖြစ်လို့ဒါ 7D ထားတာလဲဆိုတော့အားကြာလို့ရှင်မသိဘူးဦးစောနဲ့ထားသွားတာပဲတော့မဖြစ်သေးချင်လို့ပေါ့ဗျာဆရာရဲ့နော်ကိုကိုယ်တိုင်ကဒါကို convince ဖြစ်တယ်ဆရာတို့ convince ဖြစ်အောင်လည်းပြောပြတယ်ကျွန်တော်နော်ဒါကြောင့်ဒီလိုထားပြီးဒီလိုလုပ်နေတယ်လေဆိုတဲ့ဟာလေးတွေညှိသွားတာဖြစ်ပါဒီဘက်မှာတော့နည်းနည်းလေးပြောပြချင်တာဟုတ်ကဲ့ active food size ဆိုတာတော့ indigenous လည်းရှိမယ် introduce လည်းရှိမယ်ပေါ့เนาะဆရာတခုမဟုတ်တခုရှိနိုင်တယ်ပေါ့ indigenous ဆိုရှိအခုလက်ရှိအချိန်ထဲမှာ introduce ရှိအဲ့နှမျိုးစလုံးမရှိတဲ့အချိန်ကြမှာဒီဘက်ကိုသွားတဲ့လမ်းမှာเนาะဒီဘက်ကိုသွားတဲ့လမ်းမှာနှမျိုးစလုံးမရှိတဲ့အချိန်တစ်နှစ်ပြည့်သွားတော့မှာ residual non active food size ကိုပို့မယ်အဲ့ဒီကနေ residual non negative food size ကိုကူသွားပြီးလို့ရှိရင်လေနှစ်မျိုးစလုံးမရှိတဲ့အချိန်ကြမှာသုံးနှစ်ပြည့်မှာ clear food size တော့ပုံမဲ့ indigenous ပဲဖြစ်ဖြစ် introduced ပဲဖြစ်ဖြစ်နှစ်မျိုးစလုံးမရှိမှာကူကူသွားမယ်အဲ့အဲ့ဒီမှာမှာဒီဘက်ကိုပြန်ပြီးတော့ဇန်လျှောတဲ့ဟာကြရရင်တော့
indigenous ကိုပဲကြည့်မယ် introduce တွေ့ရင်အပဲသံလုံးကြဈေးလျှော့ပေးထားတာဘာလို့ဆိုရင်ဆုံးရှုံးမှုတွေများပါဆိုတော့ဒါကြောင့်ဒီမှာတော့အသွားမှာတော့စတင်မဲ့အချိန်မှာတော့ခိုင်ခိုင်မာမာနဲ့တက်နိုင်အောင်လုပ်ကြ။သွားတဲ့ဟိုကရိုင်တိရိုင်တိုင်နဲ့သွားလို့ရှိရင်ပြန်ပြုတ်ကျလာလိမ့်မယ်။ဆိုတော့ဟိုက indigenous ဆိုခုတည်းနဲ့ရှိမှပဲဆိုဒီဘက်ကိုမသွားရဘူး introduce ဆိုရင်သွားနိုင်တယ်ဆိုရင်ပြန်ပြုတ်ကျသွားလိမ့်မယ်။စာအုပ်ထဲသူတို့ရေးထားတာ introduce ကရေးထားတဲ့ဟာနော်။စာအုပ်ထဲမှာ introduce လို့ပါရေးထားတယ်။ကျွန်တော်အဲ့ဒါကိုကျွန်တော်လက်မခံသေးဘူး။ဒါကြောင့်ဘာလို့လက်မခံနိုင်လဲခုဆရာတို့ကပြောပြီးအရစကားနဲ့နားလည်အောင်ပြောပြလိုက်ဒီကနေပြော active focus ကနေ residual normative focus ကိုသွားရစကျွန်တော်ကပို့ပြီးတော့ခိုင်မာဖို့လိုအပ်တယ်ခိုင်မာဖို့လိုအပ်တော့ indigenous ဆရာမသွားပါ intro မသွားပါနဲ့ introduce ဆိုရင်သွားနိုင်တယ်ဆိုသွားတဲ့ကိုကပိုးတယ်ထားတဲ့သူကဒီမဲ့ဝင်သွားတဲ့ဟာဖြစ်နေတယ်ဒါကြောင့်မို့လို့သူ့ဆောင်ကအဲ့လိုရေးပေမဲ့ဟုတ်ပြီအသွားမှာ active ကနေ residual normative ကိုသွားတဲ့အခါမှာလေ indigenous ကို introduce တော့တနည်းတိတိမရှိမှ residual normative indigenous ကို introduce ကိုသုံးနှစ်တိတိမရှိမှ clear ကိုဆက် as van show မဲ့အချိန်ကြရင်တော့ကိုယ့်ဘိုင်ကိုစူးစမ်းပြီးတော့အမြန်ဆုံးလုပ်ကြ indigenous တွေ့မှဒီဘက်ကိုပြန်သွားမယ်စတွေ့မှကျတော့ indigenous clear ကိုဆိုင်းပါresident normative ကိုဆိုင်မှာစွတ်မှာဒီ indigenous မဟုတ်တော့ဘူးဆရာတို့ introduce ဖြစ်သွားပြီ introduce ဖြစ်သွားပြီ indigenous တွေမရှိတော့ဘူးလေ indigenous တွေဒီနေရာအဲဘာလို့ဒီအရေးဒီဟိုဝင်လာပြီဆိုတော့ indigenous မရှိတော့ဘူးလေဒီဟိုဝင်လာပြီဆိုတော့ indigenous တွေမရှိတော့ဘူး introduce ဆိုတော့မရှိကြတော့တဲ့အခြေအနေလေအဲ့ဒီမရှိကြတော့တဲ့အခြေအနေမှာမှဘာတွေရှိနေမလဲဆိုတော့တောက်လျှောက်ရှိနေမှာ imported imported the relative reproduction ကဒီမှာဆို relative reproduction မရှိအောင်သုံးနှစ်ဆိုရင်ရှင်းခဲ့ရအောင်သုံးနှစ်တွင်းမှာကတည့်မဲ့ relative reproduction ဒါမှကလုံးဝဒီ relative reproduction နေလည်းမတွေ့ရဘူး indigenous နဲ့မတွေ့ရဘူး introduce မတွေ့ရဘူးအဲ့ဘယ်ကနေလာ imported imported ဝင်လာပြီးချိန်ကြိုက်တယ်ချိန်ကြိုက်ပြီးတော့မှနောက်လူတယောက်ကိုကြိုက်လိုက်ရင်ဘယ်မှမသွားတဲ့လူတယောက်ကိုကြိုက်လိုက်ရင် introduce ဆိုပြီးတော့ဟာဒီမှာတင်ဖြစ်သွားပြီ local transfer ဒါပေမဲ့ဒီဘက်ကိုဆံမလျှော်လိမ့်မသွားနဲ့အဲ့အဲ့လိုမဟုတ်ဘဲနဲ့ဒီမှာနောက်ထပ် indigenous တွေ့ပြီတွေ့ပြီဆိုတာတော့မှ generally ပြောရင်ဇန်ပရိုလေးလျှော်လာပြီပေါ့လေနော်ဒါပေမဲ့ပြုတ်မကြဘူးနော်နည်းနည်းလေးတော့လွတ်နေသေးတယ်ပြုတ်မကြသေးဘူးဒါလို့လည်းဆိုပြုတ်မကြအောင်လို့တကယ်တမ်းပြောမယ်ဆိုရင် malaria elimination နဲ့ပြောပြီဆိုရင်တော့တွားပြီဗျာ elimination system မှာစကလုံးနဲ့ပြောရင်တော့တွားပြီပဲ local transmission မရှိရဘူးဒါကိုပြအောင်လုပ်ရမယ်ဆိုရင်ဟာတွေ့ပြီးသွားပြီပဲတော်တော့ဒါကိုချက်ချင်းဆုံးရှုံးပြီးဟေ့ဆိုပြီးတော့ဖြစ်သွားမှာဆိုလို့အဲ့ဒီချိန်မှာတွေ့နေတဲ့ introduce case ကနေပြီးတော့နေရာသူအဲ့ဒီနေရာမှာပိုမျိုးစားသူ PS ဆိုတဲ့ PF ပေါ့နော်သုံးနေစက်တက် indigenous တွေ့မှာဒီဘက်ကိုပြန်ဆင်းဆိုပြီးတော့ indigenous တွေ့တာတော့မှအဲ့ဒီ short scene လေးတွေနဲ့ပြီးတော့လုပ်ပေးထားပေးတယ်နော် introduce တွေ့ရင်တော့ကိစ္စမရှိဘူးဒါပေမဲ့ introduce တွေ့ပြီးကိစ္စမရမရှိတာကိစ္စတော့ရှိတယ်ကိစ္စမရှိဘူးဆိုတာဒီဘက်ကတော့မစင်းရဘူးဒါပေမဲ့လမ်းစာစပြိုးနေပြီဖြစ်နေနောက်လာမှ indigenous တွေလာတော့ပါ indigenous စဝင်ပြီဟဲ့ဆိုရင်စဝင်နေတော့တစ်နှစ်ဖြစ်သွားပြီနောက်နှစ်နှစ်ပဲကျန်တော့တယ်ဒါပေါ်ကဒါပဲအဓိကတော့နော်ဒါလေးနားလည်တယ်နော်ဆရာတော်ဒါလေးတွေလုပ်ထားတဲ့ဟာဒီချက်ချင်းမဆုံးရှုံးအောင်ဆိုပြီးတော့ဒါဒီmanagement aspect ကနေလုပ်ထားတာ program aspect ကနေလုပ်ထားတာ technical aspect ကလုပ်တာမဟုတ်ဘူးဆိုတော့ဆရာတို့ကောင်းတဲ့ရှင်းရ technical aspect ကတော့လုပ်လို့ရှင်းရတာချက်ချင်းတွေ့ရတာဘာလဲကြောင်းမစင်တော့ introduce တွေ့တယ်လို့ပါဒါပဲသူ definition က local transmission ပြောထားတဲ့ case ပါအဲဒါလေးတွေကိုပြန်ပြီးတော့ဆရာတို့ပြန်ရှင်းပြတာပါနော်ကျွန်တော်တို့လို့သာပါဆိုလို့ရှိရင်ပို့ဆိုင်အင်ဗက်စတီဂေးရှင်းနဲ့ပတ်သက်လာတဲ့မှန်တမ်းမိနေတယ်တော်တော်လေးလို့သာပေါ့ကျွန်တော်လက်သက်နိုင်တော့စူးစမ်းပြီးတော့ရေးထားပြင်မဲ့လေရှုပ်ရှုပ်နေတယ်ကြာနော်ရှုပ်ရှုပ်နေတယ်ဆိုထပ်ပြီးတော့ကျွန်တော်တို့မပွေးပါသွားရင်းနဲ့ထပ်ပြီးတော့ရေးတယ်ကြာနော်ထပ်ရေးတယ်တော့
ဒီစရာလည်းခဏခဏအမျိုးဆုံးပြောင်းနေတာပဲလို့ပြောရင်လည်းလူလဲပြောကြတယ်ဒါပေမဲ့အဓိကတော့နှုတ်ရင်းလို့ရင်းနဲ့ပို့ပို့ပြီးတော့လွယ်မယ်လို့ထင်တဲ့ဟာမျိုးလေးကိုကျွန်တော်သွားပေးနေတဲ့ဟာပဲဖြစ်ပါတယ်ဒါရပြီးရင်ဆရာတို့ကိုပို့ပေးလိုက်လို့ရပါတယ်ဒီမှာတော့ဟိုဒီမှာလည်းရတော့ဗမာလိုရင်းထားတဲ့ဟာတွေဆရာတို့ရှိမယ်လို့ထင်ပါတယ်နော်ဟိုမရှိရင်တော့ဟိုကောင်းတယ်မရှိရင်ဟိုကောင်းတယ်ဆိုတာဘောင်းမရှုပ်တော့ဘူးတို့ဟာတော့နောက်တစ်ခုစားပြရအောင်နော်အခုနောက်တစ်ခုစားပြရအောင်ဆိုတော့ရှင်းအောင်ပြပေး Fact set step တွေပေါ့နော် about the focus investigation ဘာအချက်လက်တွေ focus investigation နဲ့ပတ်သက်လို့သိနေတဲ့အချက်လက်တွေရှိတယ်ဘယ်လို step တွေနဲ့တွားရမလဲဆိုတာရှိတယ်နော်အဲ့ဒါလေးလုပ်ငန်းစဉ်စဉ်စဉ်ကိုကျတော့အင်္ဂလိပ်လိုဝေဖန်ရလေးမရေးရသေးဘူးဖြစ်နေတာပေါ့နော်အင်္ဂလိပ်လိုကြည့်ဖို့အတွက်တော့ရှိအဓိကဒီမာတိကကြည့်လိုက်ခြင်းအဖြစ်ကို fraction step ကဆရာတို့သိသွားပြီအထက်ကအကြောင်းအရာတွေကဆရာတို့သိပြီးသားဟာတွေရှိတယ်တက်ကဏ္ဍဤတန်းလေးကြောင့် focus ဆိုတာဘာလဲဆိုတဲ့ဟာကိုအတိတ်ကဖွင့်ဆိုထားတယ် focus investigation ဘာကြောင့်လုပ်ရတယ်လဲဆိုတဲ့ဟာကိုပြောပြထားတယ်ဆောစောကပြောပြီးပြီ focus investigation လို့ဒါနာမည်ပေးဖို့မဟုတ်ဘူးသူဒီမောင်ကြီးလားမောင်နီလားဆိုတာမသိကြလို့မဟုတ်ဘူးသူဒီဘယ်တော့မှမွေးလဲပါလဲ characteristics လို့ခေါ်ပါတယ်အဲ့ဒီအချက်လက်တွေကို characteristics လို့ခေါ်ပါတယ်အဲ့ characteristics တွေကိုရှာရတယ်เนาะပြီးတော့မှအဲ့မောင်ပြူမောင်နီမှာတွေ့ရတဲ့ characteristics ပေါ်မှာမူတည်ပြီးတော့မှာအဲ့တွေ့ရတဲ့ characteristics မှာမျက်ဖြာကူးဆက်ပြီးဆက်လက်ဖြစ်နေရတဲ့အကြောင်းရင်းတတိယပြင် foresight ဖြစ်နေရတဲ့အကြောင်းရင်းကိုရှာရပါတယ်အခုအပေါ်တော့အချက်လက်တွေကိုစုပြီးတော့မှာဒီချက်ကတော့သူ့ကြောင့်တော့ဖြစ်တာမဟုတ်ဘူးဖယ်ထုတ်ဖယ်ထုတ်ပြီးတော့တကယ်မျက်ဖြာဖြစ်စေတဲ့အကြောင်းရင်းကိုရှာရပါတယ်ဒါအဲ့ဒီနေရာရဲ့ဟာကိုပြောနေတာနော်။ဒါကျွန်တော်တို့ကတပြုတ်နယ်လုံးကိုပြောနေတာမဟုတ်ဘဲနဲ့တေဝါကိုပြောနေတာ။အဲ့ဒီတေဝါတွေရဲ့မျက်ဖျားဖြစ်ရတဲ့အကြောင်းကိုရှာတာ။ဟာဒီမျိုးနယ်တွေကပဲတစ်ချိန်တည်းမှာပဲနောက်တစ်နေရာမှာ positive ထွက်လို့နောက်တစ်ဖက်က foresight investigation လုပ်တယ်။ဒီလောက်လို့မှာပဲ။သွားကြည့်တဲ့အခါကျတော့ focus ကို characteristics ကိုရှာကြပါလား။အဲ့မှာတွေ့တဲ့ focus တွေမှာကအားနည်းချက်ကိုရှာကြ focus မှာရှိတဲ့ characteristics တွေကိုရှာရင် characteristics ရှာပုံရှာရှာမယ်အချက်လက်များသည်အကြမ်းနဲ့အတူတူပါပဲပုံမှန်လည်းဒီအချက်လက်တွေကိုရှာမှာပဲဘယ်ဟာနဲ့ဘောင်းဝင်သွားတယ်လဲဆိုတာလက်ရှိမှာပဲနော်ပုံမှန်လည်းဒါကိုရှာမှာပဲဒါပေမဲ့တွေ့တဲ့ချုပ်ရင်းချက်အားနည်းချက်ကြောင့်မှာကွာသွားမှာနော်ဒီဘက်ကချုပ်ရင်းချက်အားနည်းချက်ကဆိုပါစို့လူတွေကြောင့်ဖြစ်တယ်လူတွေဟာခြံတော်မှာထောင်လို့မလို့ဖြစ်နေတဲ့ကိစ္စ။ဟိုဘက်ကဟာကလူတွေကြောင့်မဟုတ်ဘဲနဲ့ကျန်းမာရေးဌာနစောင့်ရှောက်မှုမကောင်းလို့ဖြစ်တယ်။သဘောပြောပြရတယ်။ဒါကြောင့်ဒီဘက်ကလုံရမယ့် response ကလူတွေနဲ့ပတ်သက်တဲ့ behavior ကိုလုံရမယ့်ကိစ္စ။ဟိုဘက်ကအဖွဲ့ကြီးကျန်းမာရေးဌာနကိုပိုကောင်းအောင်လုပ်ရမယ့်ကိစ္စ။ဒါလွယ်တော်လို့နှစ်ခုတည်းဥပမာပေးတာဒီနှစ်ခုတည်းမဟုတ်ဘူး။ malaria multifactorialနော်မလေးရာကောစင်းနေတဲ့စမာတီဖက်တိုရီယာအချက်လက်တွေအများကြီးဒါဆရာတို့ရှင်းပြမှာလို့အကုန်သိပြီဒါအဲ့ဒီအချက်လက်တွေအများကြီးဖြစ်နေတဲ့ခါမှာဒီဟောကဒီအချက်မကောင်းဘူးဒီအချက်မကောင်းဘူးဒီအချက်မကောင်းဘူးပုံဘက်မှာကြီးလိုက်တဲ့ခါကျတော့ဒီအချက်မျိုးပါတဲ့အာပါမဲ့မပါဘဲနဲ့သူရှိမှနောက်ထပ်အချက်ရှိမယ်ပြောရင်တော့ဟာလဲဆိုရင်ပိုဆိုင်းအင်ဗက်စတီဂေးရှင်းသွားလုပ်တဲ့ခါမှာလုပ်ငန်းသာသူချင်းတွေ့မယ်ကျွန်တော်အမြဲပြောပြောနေ strategy intervention approaches strategy approaches သူရမှတွေ့လေနော် strategy approaches ကသူရမှတွေ့လေရွာထဲမှာဘယ်မှလည်းမသွားဘူးဒီမှာပဲနေနေတယ်ဒီမှာတကယ်ငှက်ပြဖြစ်နော်ဒီနာကအိမ်တစုပဲဖြစ်ကြည့်လိုက်တော့အိမ်နာမှာစမ်းကြောင်းလေးရတယ်ရှိတယ်သဘောပြောမယ်ဆိုနော်ဒါကဆိုတော့ရွာထဲမှာဒီရွာနောက်တစ်ခါနောက်တစ်ရွာနောက်တစ်ရွာကြာလို့ရှိရင်ငှက်ပြတွေဖြစ်နေတယ်များတယ်ဘုရားလည်းငှက်ပြတွေဖြစ်နေတယ်များတယ်ဘယ်မှမသွားဘူးစမ်းကြောင်းလေးရတယ်ရှိတယ်ဒီမှာတွေမဲ့ဖြစ်ပုံမှန်ကြတော့ကြွားကြည့်တဲ့အခါကျတော့ရွာထဲမှာနေတဲ့လူကမဖြစ်သလောက်ပဲဖြစ်နေကြတဲ့လူတွေကဘုဖက်မှာသွားပြီးတော့အလုပ်ကြောင်းကြီးမှာသွားလုပ်နေကြတယ်။ဒါဒီလူတွေကဖြစ်တယ်။ငှက်ပြားဖြစ်တာချင်းအတူတူပဲကြည့်လိုက်။ဒါပေမဲ့ခုနကပြောတဲ့အားနဲ့ရဲ့ခုနကလုပ်ဖို့အချက် characteristics ကိုရှာလိုက်တဲ့အခါကျတော့ receptivity vulnerability နော် healthcare services behavior of the population ရှာလိုက်တော့သွားတွေ့
တခုမှ receptivity vulnerability ကြောင့်ဒီထဲမှာနေဖြစ်တခုကကြောင့် population migration နဲ့ဟိုဘက်မှာ occupational factor ကြောင့်ဖြစ်နေတယ်ဆိုတော့အဲ့ဒါကိုဖြေရှင်းမယ်ဆိုရင်ဖြေရှင်းတဲ့နည်းသည် response မတူတော့ဘူးတဲ့ပေါ့တူတဲ့အချက်ကလေးတွေပါမယ် main features ရမတူတဲ့အချက်တွေရှိမယ်အဲ့ဒါကို response ပေါ့အခုကျွန်တော်တို့ကတွေ့နေတာဘာလဲဆိုခုနေရာသွားလဲဒါပဲလုပ်တယ်ဒီပုံစံတိုင်းပဲလုပ်တယ်ဒီနေရာသွားလဲဒီအတိုင်းပဲဒီပုံစံတိုင်းပဲလုပ်တယ်ဖြစ်နေလို့ဒါလေးတွေကိုကျွန်တော်ကိုယ်ပြပြပြဖြစ်အောင်လို့ပြန်ရေးပြမိတာဖြစ်တယ်เนาะသွားလိုက်တယ်ကိုယ်ဆိုင် investigation လုံးလုံးလုပ်ကြတာပဲဟာအကောင်လုံး၄ချက်ကိုတော်တော်လေးမှာကျွန်တော်ဘက်ကယူဆိုတော်တော်လေးကျွမ်းနေ၄ချက်ကိုအဲ့ဒီ၄ချက်ကြီးပဲတအားဆွဲပြီးတော့ surveillance ကိုမစွဲလို့ကျွန်တော်အခုကျွန်တော်တို့တွေ surveillance ကိုထပ်စွဲအောင်လို့ထပ်လုပ်နေရတဲ့အပိုင်းဒီမှာအဆင့်ကိုရောက်လာတယ်ပေါ့လေเนาะအဲ့လိုပဲအဆင့်လိုက်သွားမှာပဲဆရာတို့ရှိတယ်ဒီတိုင်းနဲ့အဆင့်ဆင့်လေးတွေတွေ့လိုက်မယ်ကြိုပြောထားနိုင်ရင်တော့မှတွေ့အောင်ပါပဲအဲ့လိုဆိုကြရင်တွေ့ပြီးကြုံပြီးတော့မှကောင်းတဲ့ဆွဲပြီးပတ်မိတာဗျစာတွေနဲ့ဒီလိုပြောနေတာကြီးဆရာတို့ဒီလောက်ကြီးအောင်ကျွန်တော် elimination ကြောင်းပြောတယ်ဟာဒီလောက်ပြောနေလို့ရှိရင်ဆရာတို့ဒီချိန်တော့ဆိုရင် elimination မှာဟိုတိတ်တိတ်ဖြစ်နေဖို့ကောင်းပြီဖြစ်မလာသေးတာဘာလို့လဲဆိုရင်လက်တွေ့ကိုယ်ကိုယ်တိုင်မလုံးပါသေးတဲ့အတွက်ကြောင့်မကြုံတော့မမှတ်မိနိုင်တဲ့အချက်တွေရှိတယ်ရေဘူးရတယ်တော်တော်များများတော့မှတ်မိတာပေါ့ဆရာဒီချိန်ကိုမမှတ်မိနိုင်ဘူးဖြစ်နေတာကျွန်တော်ဘာလို့အချိန်လေးထပ်ပြီးတော့ဒီလိုမျိုးပေါက်ကြည့်လုပ်ကြရတဲ့ကဘာတွေကောင်ကျောက်ပြောနေတယ်ကဘာတွေကောင်ရအောင်တော့ကတိကတည်းကတော့အသေးစိတ်လေးလိုက်ပြောနေနိုင်တယ်ကျွန်တော်လိုက်ပြီးတော့အသေးစိတ်လိုက်ပြီးတော့လက်နေတဲ့ကြောင့်မလို့အဲဒါတွေကိုလိုက်ပြီးတော့ပြောနိုင်နေတာပဲဒါပဲဆရာတို့လည်းလုပ်ခဲ့ချိန်ကြရည်ဒါလည်းသိပါပဲလုပ်ရင်ဗိုင်းတာမလို့တဲ့နောက်က epidemiology နောက်ကနေပြီးတော့ malaria elimination framework ဒါပဲဒီကဘုစင်လာပြီးရင် management section လာထပ်တယ်လေးပြောရfocus at this assessment ဆိုရယ် cosine investigation မှာဘာတွေဆောင်ရရလဲဆိုတာဆောင်ရရရည်ရွယ်ချက်တွေနောက် cosine မျိုးစားဖွဲ့ပြရတဲ့အသေးပဲသတ်မှတ်ခြင်းဆောင်ရရမိလုပ်ငန်းများအချက်လည်းများဖော်ထုတ်ခြင်းနဲ့တုံ့ပြန်ဆောင်ရခြင်းကိုဒီမှာကကျွန်တော်အချင်းချုပ်လည်းပြောထားတယ်နောက်ဆိုရင်အရှိအကြီးနဲ့ဆက်ပြီးတော့ကျွန်တော်ဆက်တဲ့အကျွန်တော်ကရေးခဲ့တဲ့အခါကျတော့အကုန်လုံးပြောပေါ့အခုကျတော့ဟို enumerate လုပ်တဲ့သဘောပေါ့1 2 3 4လေးတွေပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ဆရာတို့ဖတ်ကြည့်ပါတော့ focus ဆိုတဲ့ဟာအကျမ်းပြပြောမယ်ဆိုရင်မြို့နယ်တွေမှာပြင်ပြရေတော့ကြားအားများတယ်တဖြည်းဖြည်းနဲလာပြီနဲလာပြီတချို့နေရာမှာမရှိတော့ဘူးတချို့နေရာမှာရှိတယ်တချို့နေရာမှာကြံသေးတာနဲနေတယ်တချို့ကရှိပေမဲ့များသေးတယ်စသဖြင့်ဖြစ်နေရတဲ့အကြောင်းရင်းတွေကတနည်းနဲ့တနည်းကအနည်းများမတူဘူးအနည်းများမတူတာဒီသူ့ကို challenge နေတဲ့အချက်၄ချက်မတူတဲ့အတွက်ကြောင့်ဖြစ်တယ်နော် challenge နေတဲ့အချက်၄ချက်မတူတော့ဘူးတကယ်ကြောင့်ဖြစ်အဲ့တော့တနေရာနဲ့တစ်တရာမတူဘူးနေရာချင်းတူလို့အဲ့နေရာတူရင်တော့မှတနေရာနဲ့တနေရာတူရင်တော့မှအခြေဝင်းရင်မတူဘူးဒီဘက်ကနေရာချင်းချင်းလေးဖြစ်တယ်ဟုတ်ပဲမှာအခြေကြီးဖြစ်တယ်ဒါလေးကိုရှင်းအောင်လို့ဒီတန်းလေးမှာနည်းနည်းဖြတ်ထားတာနော်အဓိကမတူပါတဲ့အကြောင်းကဒီအချက်လေးချက်ကြောင့်ဖြစ်နေတယ်ဆိုတာမျိုးပြန်ပြီးတော့ထပ်မှရှင်းပြရတာဖြစ်တယ်အဲ့တော့ဒီအခြေလေးကိုတအားနဲ့လာပြီးဒါမျိုးမတူတဲ့နေရာလေးနဲ့ငါပြကူးဆက်မှုဆက်ရှိနေတဲ့နေရာလေးရှိလာရင်ကာဝယ်နေနေလုပ်ငန်းတွေကိုအဲ့ဒီနေရာလေးကွက်ကွက်ကလေးကိုသေချာထုတ်ထုတ်ပြီးတော့တနည်းအားဖြင့် foresight သတ်မှတ်ပြီးတော့ဆောင်ရွက်သွားဖို့လိုတယ်ကာဝယ်နေနေလုပ်ငန်းတွေအဲ့တော့ foresight ကိုနာမည် identification နာမည်လေးပေးရမယ် area လည်းသတ်မှတ်မယ်ပြီးရင်လုပ်ငန်းတွေကိုအဲ့ဒီမှာလုပ်မယ်အခြေကြီးလျှောက်ပြီးတော့လုပ်ပြီးတော့ပုံမရောက်ဒီမရောက်တဲ့ဒါလေးတွေမဖြစ်ဘူးကျွန်တော်လုပ်မယ်ပေါ့နော်ဟုတ်ကောဆိုင်ဆိုတာကတော့နော်ဒါလေးတွေကဆရာတို့ဖတ်ယူပါအိန္ဒိယလည်းဖြစ်နိုင်တယ်ရွာကျွာလည်းဖြစ်နိုင်တယ်ရွာရဲ့အစိတ်ပိုင်းနော်မြို့နယ်တစ်ခုလုံးဖြစ်နိုင်တယ်နော်နောက်ဆုံးဒါလေးတွေပေါ်တောတောင်ပတွေ့နေတာပေါ်မူတည်ပြီးတော့ဖြစ်နေတယ်လေးချက်ပေါ်မူတည်ပြီးဖြစ်နေတယ်ဆိုတာလေးဘေးပတ်ပတ်လည်းမှာငါပြားကုဆက်မှုမရှိတော့ကျွန်တော်ရေတော့ကကြောက်ပြင်းကြောက်ပြင်းလို့ပြောပြောထားတယ်နော်ကြောက်ပြင်းအလေကောင်ကကျွန်းလေးရဟိုဆိုင်ဘေးပတ်လည်းမှာငါပြားမရှိတဲ့နေရာနဲ့ဝိုင်းရံထားတယ်ဘာကြောင့်ဆောင်ရရလဲ for science investigation ဘာသက်တာကိုလုပ်ထားတယ်အဓိကနောက်ထပ်ထပ်မှပြီးတော့မကူးဆက်ဖို့လုပ်နေတာဖြစ်တယ်နော်အဲ့တော့ဘုရားမှာရည်မှန်းချက်ကြီး၄ရက်၃ချက်ရှိတယ်ခဲ့ဒါတို့ကြောင့်တော့ဒီ၄ချက်ပြောရဲဒီဘက်ပွားပြီဒါနဲ့ပြောနေတာတည်းကခွာလာပြီနော်ဒီ၃ချက်ကိုဘုရားကညပြားကူးဆက်မှုရပ်တန့်သွားမှုဒါလည်းပါတာပဲနော်ကူးဆက်မှုရပ်တန့်သွားမှုဆိုတာလည်းပါတယ်နောက်တစ်ခုအဲ့ဒီကနေဖြတ်တောက်ရန်ဆိုတာကူးဆက်ဖို့ကိုရပ်ကြအောင်လုပ်ထားပါခဲ့။နောက်ထပ်ထပ်ပြီးတော့မကူးဖို့အတွက်ဒါကိုလုပ်နေတာပေါ့။နောက်ဆုံးအဆင့်ပြန်မဝင်ဖို့အတွက်လုပ်နေတာပေါ့။ဒ
တဘောပြောချက်နာဆရာတို့ကိုယ်ဆိုင် investigation ဘာကြောင့်လုံးဝသလဲဆိုတဲ့ရည်ရွယ်ချက်ကိုပြောလို့ရှိရင်အချက်ကြီး၃ချက်ကျွန်တော်ပြောရအများအားချက်ကြီး၃ချက်ငါတို့ဘယ်ချက်ကိုဦးတည်ပြီးတော့နေနဲ့သိနေအောင်လုပ်လိုက်ရုံးကြီးတွေဖြစ်တဲ့ strategy ချက်နော်ဒါဆရာတို့တွေဖတ်တယ်လဲလဲနဲ့ဒါဘုံကိုစွန့်အောင်ကျွန်တော်ပြောနေတဲ့သဘောပဲဆရာကြီးနော်အဲ့အဲ့ဘုံကိုကြည့်ပြီးတော့မှ intervention လုပ် strategy ကတနေရာနဲ့တနေရာမတူနိုင်ဘူးနော်မတူတာဒီခုနပြောတဲ့လူတွေရဲ့အပြုအမူအနေနဲ့ဒါတွေမတူတဲ့ဟာတွေအများကြီးရှိတယ်ပထဝီအနေနဲ့မတူတာတွေရှိတယ်ဒီပေါ်မူတည်ပြီးတော့ဒါတွေကြောင့်မလို့မတူဘူးအဲ့တော့ရပ်သွားအောင်လုပ်မယ်ဟောနောက်တစ်ခုက on mat transition ဒီနှစ်ချက်ပဲလုပ်ရတဲ့ပြန်ပေါ်ရအောင်ဟို side investigation လုပ်ရမှာမဟုတ်ဘူးဒါပြီးတော့သိပြီးပါပြီနော် active for side residual knowledge for side နော်ဒီရောက်ကိုဆိုင်သွားတယ်နော်ဒါတွေသိပြီးသားပြီအဲ့တော့လုံမဲ့လုပ်ငန်းတွေလုံမဲ့လုပ်ငန်းတွေကကိုဆိုင်ရဲ့ area အခြေဝင်သတ်မှတ်ရင်နံပါတ်1ကနံပါတ်ပေးပြီးသွားပြီဒီရောဆိုရလဲသိပြီကျွန်တော်အခြေဝင်သတ်မှတ်ရအဲ့အဲ့ဒီဟာလဲလေကျွန်တော်ရဲ့ honorable master ကြောင့်ပေါ်လာတာကျွန်တော်ဆရာတန်းတွေကတော့အခြေစုပြတာသူပဲကြောင့်လေဆရာဒါတော့မဖြစ်နိုင်ဘူးဆရာဒါတော့ဘယ်လိုဖြစ်တယ်ဆရာတော့ဘာလို့မဖြစ်နိုင်တာလဲကျွန်တော်လည်းမရဘူးဘာလို့မဖြစ်နိုင်တာကျားဒါလည်းကြောက်မဖြစ်နိုင်ဘူး။ဟုတ်ကဲ့။ပြောရတာဒါဖြစ်တယ်။သူပြောရတာဟုတ်ကဲ့မှန်တယ်။အဲ့ဒါဆိုရင်ငါအဖြစ်ပဲလို့ရှားရမယ်။ဒါမျိုးလည်းပေါ့အရင်ဆုံးကကျွန်တော်ကပြောတယ်။တိမ်ဝါလုံးလို့ခိုင်းတာကျွန်တော်လို့ခိုင်းတာ။ကိုယ်ဆိုင် investigation တော့တိမ်ဝါလုံးလို့အတိမ်ဝါလုံးကိုလိုက်တိမ်တဆင်းဆင်းကြည့်ကြည့်ပြခါကျတော့ဒီအိမ်မှာဖြားတယ်လို့ရှိလား။ချင်းစင်းရင်မှတွေးဖောက်ကျွန်တော်တို့ကိုအဲ့လိုပြောတာ။တို့နဲ့စလုံးပုံလုပ်တာ။တိမ်တဆင်းလို့ပြီးတော့တွေးဖောက်။အဲ့ဒါမှတစ်ခါလည်းချင်းအောင်စင်းရင်ကောက်ဘလောက်လို့နေတယ်ခြံတော်တို့ပိုက်သွားတဘောကဖြစ်နေတခါတည်းနဲ့ခြံတော်ပေးဆိုတဲ့ခါကျကြာအဲ့ဒါဆိုကျွန်တော်လူညာလေးနေတယ်ပြည့်လဲတော်တော်ကြာမယ်ခြံနဲ့အလုပ်တွေလည်းရှိတယ်လေမဖြစ်နိုင်ဘူးသူပေးတဲ့ certification မှတ်နေပြီကျွန်တော်ပြန်စဉ်းစားရတာပေါ့ဟုတ်ကဲ့သူပြောတာမှတ်တယ်အဲ့တော့ full sign လုပ်ဖို့အတွက်ဒီ response လုပ်ဖို့အတွက်ဘယ်တော့ကြည့်အချိန်လိုသလားဆိုတာဝင်လာပြီးတော့တကယ် practical မကြတော့ဘူးဖြစ်ပါလိမ့်အဲ့ဒါကြောင့်ကျွန်တော်ဒီထက်မှနေရာသတ်မှတ်တာပါเยนัวมาปาดูเนาะပြောလို့ရှိရင်သင်လို့ရှိရင်ဟိုကြောင်လဲရေးမထားဘူးကျွန်တော်လဲနည်းနည်းတော့ဘောင်းထဲမှာတော့ရှိတယ်ရှိပေမဲ့ဘာလို့ကြောင်ရေးမထားလဲဆိုတော့ကျွန်တော် commit မလုပ်ချင်ကြိမ်ပါတော့လို့ပါဆိုတာကြီးပေါ့လေ commit မလုပ်ချင်ဒါမှမဟုတ်ဘယ်လိုလုပ်ခိုင်းရမယ်မှလည်းမသိဘူးသူကိုယ်တိုင်အဲ့လိုပြောတာတော့မဖြစ်နိုင်မှသိတယ်အတွက်ကြောင့်ဒါကို program management အနေနဲ့လုပ်ပါလေပါတယ်မှတ်မိအောင်လေးဘယ်လိုပေါ်လာလဲဆိုတာလေးညာဆက်ကျွန်တော်ပြန်ပြောပြအစအေးပြာမသတ်ပတ်တာအခုသတ်မှတ်တာအဲ့ဒါကိုသတ်မှတ်ပြီးရင်ဘာအတွက်သတ်မှတ်တာလဲလုံးမဲ့ full size investigation ဤအဲ့သတ်မှတ်ထားတဲ့အတိုင်းပါလေလို့တော့ဒါကြီးဟာယူဟာဆိုလို့ရှိရင်ဒီဘက်အချမ်းကိုမသတ်မှတ်ဘူး full size လို့ဟိုဘက်ကိုသတ်မှတ်လိုက်အဲ့ဒီမှာပဲလို့တော့ဒီဘက်ကိုမလုပ်ဒါပေမဲ့နော်နောက်ပိုင်းတစ်ခါလေးနဲ့ပြောရမယ့်ဟာလေးပါလိုက်ဆိုတော့တစ်ခါလေးပြောလိုက်မယ်area အခုကျွန်တော်ဘယ်လောက်သတ်မှတ်ထားလဲဆိုတော့ AK 25လား30လားတော့ပြန်ပြီးတော့ကြည့်အောင်ပဲစာစာတွေ့မယ်ရှင်25ရင်30လောက်ကျွန်တော်သတ်မှတ်ထားသတ်မှတ်ထားပြီးတော့အနည်းဆုံးဆိုတဲ့စကားလုံးလေးနဲ့ဟောတာအနည်းဆုံးဆိုတာက30ဆိုတာဆိုတော့ဟိုမှာ25တွေ့လဲ25ပေါ့ခါစာလဲရမယ်အနည်းဆုံး AK 30ကိုလောက်ရမယ်ဆိုတဲ့ဟာလေးနဲ့ကျွန်တော်ရေးထားဘာဖြစ်တော့ AK 30ကိုဘယ်လိုအခြေခံလုပ်လဲဘယ်လိုမှသိအခြေခံတာမဟုတ်ဘူးကိုလူတွေလုံနိုင်လောက်တဲ့အရေးအတွက်လောက်ဆိုတာမျိုးတော့ကျွန်တော်သိတယ်။ဘာကြောင့်သိတယ်လဲဆိုရင်ကျွန်တော်တို့လုပ်ခဲ့တဲ့ persistent transmission တွေမှာအိမ်တွေမှာလိုက်ပြီးစီးရင်ကောက်ပြီးအဲ့လိုလုပ်တဲ့ဟာပြီး30မကလုပ်ခဲ့တဲ့ဟာတွေရှိတာကြည့်ပဲ။အလွန်ဆုံးနေရာနှစ်ရက်ပဲနေရ။နှစ်ရက်ပဲနေပြီးတော့အခုလောက်မှာအဲ့ဒီအလုပ်ကိုပဲလုပ်ရမယ့်ကိစ္စကိုအကြီးအကျယ်3ရက်4ရက်တိရှောက်တောင်းနေတာကျွန်တော်သိပြီးသားဒါဘယ်လောက်ပဲပေါ့ပတ်စံရဖို့တက်ကြောင်းနေတဲ့ကိစ္စတကယ်ကျွန်တော်တို့ရဲ့လူတွေလွတ်သွားတဲ့ဟာလေးနှစ်ရက်ပဲလွတ်သွားခဲ့တဲ့ဟာလေးရတာရှိတယ်နော်အဲ့တော့ဒါလေးတွေကြောင့်အဲ့ဒါကိုအခြေခံပြီးတော့23 30လောက်ထားလိုက်အဲ့တော့အနည်းဆုံး30လောက်ရမယ်ဆိုပြောမယ်ကျွန်တော်ကကြောထားတဲ့ခံကြရင်ခုလူတွေကလို့ဟို NFC ပြောပါတော့ရှိတတ်တယ်လေစကတော်သားတွေကဒါအများတယ်လို့ပြောကြရင်ဆရာအင်းဆရာအနည်းဆုံး30လောက်ရတယ်လို့ပြောမယ်အဲ့ဒီမှာတကယ်လို့အိမ်နဲ့ရောက25ရေးပဲရှိရင်ကျွန်တော်ကအိမ်ငါးလုံးထပ်ဆောက်ပေးရအောင်ပါလားဆိုပြီးတော့ဟမေးလာလိမ့်မယ်ဆိုတော့ဒါကြောင့်အကယ်၍အိမ်30ကနည်းငယ်သည်ရှိတော့ရှိသည်များအကုန်လုံးလုပ်ပါဆိုစာကြောင်းပဲပါကြောက်လို့ကျွန်တော်ထင်တာနော်ဒါမှမဟုတ်အိမ်ထပ်ဆောက်ပေးရမှာမေးပါစတယ်ဖြင့်ဒါမျိုးနဲ့လည်း
အနည်းဆုံးဆိုတဲ့စကားအရေးကြီးတဲ့အပိုင်းကိုပြောမှာအနည်းဆုံး30လို့ကျွန်တော်မလို့ပြောတယ်ဆိုလို့ကြည့်အဲ့ဒီ30တည်းမှာလုံးရှိတော့မှာကိစ္စရာမထွက်လာဘူးဆိုโอเคပေါ့ဗျာကိစ္စရာထွက်လာကျွန်တော်မြင်များထွက်လာခဲ့ထွက်တာကလည်းเนาะဟိုလူနာရှိတဲ့အိမ်ပတ်ဝင်းကျင်တဲ့အပြင်ကိုဟုတ်ပဲကျွန်တော်တို့သတ်မှတ်ထားတဲ့30ကိုမက်ခဲမှာဗုဒ္ဓတိုင်းဆွဲထားကြည့်အဲ့ဒီအဆုံးများအိမ်တွေမှာထွက်လာတာများတယ်ဆိုတဲ့အခါကျတော့အဲ့ဒီအဆုံးကထွက်ရင်အဆုံးရဲ့အပြင်သားလေးကရောက်ဖို့လွယ်နေပြီပေါ့ဗျာစင်တာကထွက်တယ်ဆိုရင်နောက်ထပ်ဟိုဘက်ကိုသွားဖို့ခက်တာပေါ့ဗျာစင်တာကထွက်တာမဟုတ်ပဲဟိုဘက်အဆုံးအများကထွက်ရင်နောက်အိမ်တွေအဆုံးများနဲ့ကတ်တယ်အိမ်များအနေများဒါကြောင့်အနည်းဆုံးပြောတာအဲ့လိုအဆုံးများကထွက်တာနံပါတ်1နံပါတ်2ထွက်တဲ့လူနာအရေးအတွက်က positive ကညာနေလားနံပါတ်3အိမ်တွေကပြတ်သိနေတဲ့အိမ်လေးတွေဖြစ်နေရင်ဆရာအစိတ်ကအိမ်ချင်းချင်းနေရာချင်းချင်းလေးနဲ့ကျွန်တော်ရဲ့ပုံဆိုင်ကချင်းချင်းလေးဖြစ်သွားမယ်အဲ့လိုပြတ်သိနေပို့ချက်အဲ့လိုပို့ချက်တယ်လို့ပဲနောက်ပိုင်းကိုယ့်လူတွေကိုယုံကြည်စိတ်ချလာတဲ့အချိန်ကျရင်ကျွန်တော်စိတ်မချလို့လားအနည်းဆုံး30ဆိုတာထည့်ထားတာဆရာတို့ဆရာလေးနေနေရတဲ့ခါလေးဘယ်လိုသိနေရမလဲဆိုရင်ဥမာကျွန်တော်တန်တန်နိုင်ဘက်မှာရှိတဲ့အိမ်ကအိမ်ကြီးနဲ့တည်းဝေးပဲချန်နေတဲ့နော်ကိုကိုလေးချန်နေရောဘာရောဒါမှလည်းအကြီးကြီးတွေနဲ့ဒါမျိုးတွေနဲ့အဲ့တော့ကြာတော့အိမ်30ဆိုတာနဲတဲ့ပတ်ပတ်လည်းသွားမှာပေါ့အဲ့ဒါကြာကိုရှော့ချခဲ့လိုက်ဒါဆရာတို့သူတို့ကိုပြောမှာမဟုတ်ဆရာသားအတွက်တကွာကိုကချိန်သွားပြီးတော့မှဒါချိန်ချက်ပြီးတဲ့ခါကျမှဒါတော့30လုံးတော့လုံးတင်တာပဲဘယ်တော့ပဲချိန်ချက်ဆိုလုံးအဲ့ဒါတော့ကြီးတော့မလိုဘူးနော်ဆိုလို့ရှိရင်ရှော့ဒါကြောင့်မလို့အနည်းဆုံး30ဆိုတဲ့စကားလုံးလေးနဲ့ခံထားလိုက်တဲ့အားဒီ area တွေတစ်ခုကိုဘေးဆိုင်လေးရအောင်လို့ခံထားပြီးတော့ဖြစ်ပြီးတော့ထပ်တိုးဖို့လိုအပ်ရင်ကျောင်းမှာဆိုတော့အပိုင်းလေးကိုကျွန်တော်ရေးထားတာဖြစ်ပါတယ်။အဲ့တော့အဲ့ဒီထဲမှာပြီးတော့မှအဲ့ဒီနေရာလေးထဲမှာသတ်မှတ်ပြီးသွားပြီဆိုရင်ဘာကြောင့်ဒီနေရာမှာငှက်ဖျားတွေဆက်ပြီးကြံနေရတယ်ဆိုတော့အချက်လေးချက်ကိုရှာပြီးတော့အဲ့တော့ဆရာတို့က receptivity ကိုပြောမယ်။အဲ့ဒီနေရာရဲ့ညေပုံဆွဲမယ်။ receptivity ဘယ်လိုရှိလဲပြောမယ်။လူဝင်လူထွက် vulnerability လူဝင်လူထွက်မှာပိုးတည်ထားတဲ့လူတွေအဝင်ထွက်ပိုးမတည်ဘဲနဲ့ဝင်လာတဲ့ရန်ကုန်ကဝင်မဲ့လူတွေအဲ့တော့လူဝင်လူထွက်ဆိုင်ရဆရာတို့အခုကောင်းတဲ့အခြေအနေအစားအသောက်ပါနှစ်မျိုးနှစ်စားရှိပါသည်ဆိုတဲ့ဟာပေါ့နော်လူဝင်လူထွက်နှစ်မျိုးနှစ်စားရှိပါသည်နံပါတ်1ကဆိုရင်ရန်ကုန်ကဝင်တဲ့လူနော်အဲနံပါတ်2ကဆိုရင်တော့သဘောကလူလေပြောလိုက်ရင်ဖားကကဝင်တဲ့လူဒါပဲဆိုတော့သူက receptive person နဲ့ vulnerable person ဆိုတော့နှစ်မျိုးရှိတဲ့ဟာကိုစဉ်းစားဖို့လိုအပ်လာမယ်ဆိုတော့အပိုင်းလေးပါလာနောက်ဒီလေးချက်ကိုဆရာတို့ထပ်တယ်လေပြောပြီးဒါလေးသိပါโฟกัสဖြစ်ဆိုနေရတဲ့အကြောင်းချက်များခေါ်ထုတ်သိရှိချက်များပေါ်မူတည်ပြီးတော့အားနည်းချက်များပြုပြင်ရလိုအပ်ချက်များထပ်မံဖြည့်ဆက်ဆောင်ရွက်ရမည့်လုပ်ငန်းများကိုလေ့လာသုံးသပ်ခေါ်ထုတ်ပါခုနကဖိုကတ်ကိုအကုန်လုံးကြည့်ပြီးပြီဆိုရင်သိသွားပြီလေဆရာတို့လူတွေရဲ့ behavior နဲ့လေ့လာပြီးပြီခုနကဟာတွေကအဲ့ဒီအခြေအနေလေ့လာလို့ရှိရင်ခြံတော်နဲ့မိတဲ့ကိစ္စပါနဲ့အဲ့တော့မှဆရာမရေးသွားရင်လည်းအားနည်းချက်သူတို့ပြောတဲ့ဟာတွေ့ရင်မအန်နလိုက်တိုင်းကြတာအဲ့ဒီဟာတွေအားနေတာတွေတွေ့တာမှန်သမီးရကိုပြင်စုပြီးတော့မှဒါတွေကိုဘယ်လိုဖြေရှင်းမလဲဒါတွေသူ့ရဲ့ specific area ရဲ့အားနေနေတဲ့အချက်ပဲဖြစ်တယ်ဖိုဆိုင်ဖြစ်ပေါ်နေစည်စည်တဲ့နေနေတဲ့အချက်ပဲဖြစ်တယ်နော်ဖိုဆိုင်ဖြစ်ပေါ်နေတဲ့အချက်ပဲဖြစ်တဲ့ကြောင့်အဲ့ဟာလေးတို့ကျွန်တော်အခုအဲ့လွတ်လို့ရင်အဲ့ဟာမျိုးလေးလွတ်လို့ရင်အဲ့သူတို့ report တွေပို့ရင်ကျွန်တော်ဖတ်သွားရင်လည်းဟိုကလွတ်တာပေါ့ကောင်းနေတဲ့အချက်ကလေးရှိတယ်ကောင်းနေတဲ့ချက်ကလေးလည်းမှတ်ကြတော့မှတ်တယ်တခါလေကောင်းတဲ့ချက်အစိမ့်အောင်နဲ့ဒါလည်းပြင်ရမယ်အချက်လို့လို့ရှိရင်အထူးရဲ့ persistent transmission အဝါရောင်လေးတွေတာကြတာပြီးလို့ရှိရင်ကျွန်တော်ယူအဝါရောင်လေးတွေကိုစုထုတ်လိုက်တာပဲစုထုတ်လိုက်ပြီးတဲ့ခါကျတော့အဲ့ဒီအဝါရောင်လေးကိုဘယ်လို solution နဲ့လုပ်လဲ this is a response right အဲ့ဒီအဝါရောင်လေးနောက်တည်းရွာရဲ့အဝါရောင်တားထားတယ်လည်းမထူတော့ဘူးနော် mobile migrant population ရဲ့တူတာတောင်မှcharacteristic ချင်းတူချင်မှတူတယ်တူချင်မှတူတယ်เนาะအဲ့တော့ဆိုကြပါစို့တချို့ကဟိုလာနေတာကဒီဟိုဥပမာလေးလွယ်လွယ်နဲ့ပြောမယ်ဆိုရင်အချိန်တစ်ပတ်တစ်ခါတော့အသွားပြန်လုပ်နေတဲ့ mobile migrant population ရှိတယ်3လလောက်ဟိုထဲမှာပွားပြီးတော့နေကြပြီးတော့မှ family မှာပွားနေကြပြီးတော့မှ3-4လလောက်နေပြီးတော့မှပြန်လာရတဲ့လူတွေရှိတယ်ဒါကအနောက်ဘက်လုံးက mobile migrant population ကြီးပဲဒီကျင်းပြန်သွားနေတဲ့ mobile migrant population တွေရှိတယ်ဒီပေါ်မူတည်ပြီးတော့အလုပ်တွေကကိုယ်ကဘာမဲ့ဟာလေးရှိတယ်ပေါ့နော်အဲ့တော့ဒါလေးတွေရှိတယ်အဲ့ဒီပေါ်မှာ
ကျားတို့လိမ္မာပန်းနာဆိုတဲ့တကယ် practicable ဖြစ်ဖို့လေလိုအပ်တယ်ကိုလုပ်တဲ့လုပ်တာเนาะဟို practicable မဖြစ်လို့ရှိရင်ခက်အဲ့ practicable ဖြစ်ဖို့အတွက်ဆိုတဲ့ဟာကိုအရင်ကြီးနဲ့ချက်ပြောမယ် practicable ဖြစ်ဖို့အတွက်ဆိုတဲ့ဟာကိုအရင်ဆုံးဆုံးဖြတ်နိုင်ဖို့သူတို့လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေဖြစ်တဲ့ဘာဖြစ်ငှက်ပြားဖြစ်စေသောအကြောင်းအရာတွေကိုဖြစ်စေတဲ့အလုပ်တွေကိုဘယ်လိုရည်လွတ်နေသလဲအပေါ်အပြန်လေးဘယ်လိုရှိသလဲဘာလဲပေါ့နော်ကျွန်တော်လည်းအစ်ကမေးဘယ်လိုရည်လွတ်နေသလဲဆိုတာအဲ့ဟာကိုသိချင်ချာသိဖို့ဆိုရင်ဖြစ်လာရင်ဘယ်လိုကျန်းမာရေးစောင့်ရှောက်မှုရယူနေသလဲဒီထက်ကအချက်တွေကိုပေါ့ specific အဲ့ဒီလူ group လေးကိုသိသိချာချာပြန်ပြီးတော့ပြန်သိဖို့ဆိုရင်ဆိုရပါတော့အခုကျွန်တော်ကဒီ UR လို့ဆိုတာသိပြီမှာဒီ UR ကမှဒီလူ group လေးကသူက specific ကဘယ်လိုရှိနေလဲတရွာလုံးနဲ့ခြုံပြီးတော့မကြည့်နဲ့အဲတရွာလုံးနဲ့ဒီထဲဒီအပိုင်းလေးနဲ့အပိုင်းလေးကလူတွေကပို့ပြီးတော့ဘာလို့ပဲလို့လွတ်လဲဒီအပိုင်းလေးက receptivity နဲ့ပို့နီးနေတာလားဒါကအားကို comment ဖြစ်တယ် receptivity ကအားနီးနေပြီးတော့တို့အခုကျွန်တော် anomaly ဘက်ကပြန်နိုင်ရင်ပြောရတယ်ဒါဆရာဟောဒီမှာဆန်းကြောင်းလေးနဲ့ရှိအဲဆန်းကြောင်းလေးနဲ့နီးတဲ့နေရာဒီလောက်မဖြစ်ဘူးအဲလာပြီဟုတ်ပြီနော်ဒီဆန်းကြောင်းကဟုတ်ပဲလဲဆက်ဖြတ်သွားတယ်ဆက်သွားပြီးတဲ့အခါကျတော့အဲ့ဒါမှကျတော့စိုက်ပျိုးရေးလုပ်နေတဲ့အဖွဲ့ကြီးရှိတယ်။အဆုံးကြီးကျောင်းနဲ့အိမ်ကမှစိုက်ပျိုးရေးလုပ်အဲ့ဒီအဖွဲ့ကပုံဖြစ်တာ။စံကြောင်းကပို့ပြီးတော့မိန်ကြတာဒီ။အဲ့ဒီဟိုဘက်ကစံကြောင်းကြီးတစ်ခုလုံးကမိန်မကြတော့ဘူး။ဟိုဘက်ကအဖွဲ့ကပို့ပြီးတော့မိန်ကြပြီးတော့အဲ့ဒီနားမှာတော့အဲ့ဒီစံကြောင်းနဲ့မှာပေါက်ချက်ပေါက်နေတာတွေပါရှိနေလိမ့်မယ်။အဲ့တော့အဲ့လိုမျိုးလေးတွေပေါ့နော်။သူ့ရဲ့အခြေအနေနဲ့မူတည်ပြီးတော့မှတည်တည်ချင်ချာနဲ့ဒါလေးတွေကိုသိပြီးတော့အချက်နဲ့ဒီအားလုံးဖော်ထုတ်ပါမယ်ဖော်ထုတ်ပြီးတော့ကျွန်တော်တခုခုပဲရောက်သွားပြီးတော့ခုနကကျွန်တော်ပြောနေတဲ့အားပေါ်ကအရေးကြီးတဲ့အချက်ပြောမယ်ဆိုရင်တော့သူတို့ရဲ့အဓိကတော့သူတို့ရဲ့ characteristics ကိုသိသိချင်ချင်ကျွန်တော်ကစသိတာတော့ဒီဝါကြီးများနေတယ်ဆိုတာပဲသိတဲ့အားပဲအဲ့ဒီဝါကြီးများနေတယ်ဆိုတာကိုဆရာတို့ကိုရောက်သွားလို့ရှိရင်ခုနကဒီ positive ထွက်နေတဲ့နေရာရဲ့ပတ်ဝန်းကျင်အဓိကထားပြီးတော့ကြည့်။ပြီးရင် positive မထွက်တော့ညာလဲတခြားထွက်နိုင်တဲ့နေရာကိုရှင်းတယ်။နည်းနည်းရှိပါဦးဆရာတို့နော်။တခါလေ positive ထွက်နေတယ်လို့ပြောပေမယ့်ခုနကကျွန်တော်တို့တွေ့ထားတဲ့ယောဂမှာဒီတရားထဲမှာပဲရခိုင်မှာတွေ့ထားတဲ့ entomology မှာလုံးဝတွေ့ထားတဲ့ယောဂမှာဒီမှာနေတယ်မနေ့ကျတော့ပုံမှန်သွားလို့လို့တယ်ညနေဆောင်ပြီးတော့ဟိုမှာညမိုးချုပ်တော့ဘိုင်းကျမှပြန်လာတယ်ဒါမှမဟုတ်ညပိုင်းမှာသွားလို့လို့တယ်ပြန်လာတဲ့ဆိုတဲ့ဟာမျိုးတွေစိတ်ရဲပေါက်တဲ့အခါကျတော့ဒီအိမ်အစုပါလာပြီးတော့ positive ပေါက်တယ်ပုံမှန် positive မပေါက်ဘူးတကယ်လို့လို့ရမယ်လို့ကဒီနေရာတွေမပေါက်ပုံမှန်လည်းဖြစ်တယ်တတိယအဖြစ်ပြောမယ်ဆိုရင်တော့ဒါဟိုကျွန်တော်တို့လက်ရှိကြုံနေတာကြီးကအဝေးကြီးနဲ့ကြုံရပါတော့ဗျရွာကလူတွေရခိုင်ရိုးမှာအဝေးကိုသွားပြီးတော့လုကြတယ်တက်ခုတ်ကြတယ်ဖုတ်ပြီးတော့ပြန်လာတယ်ဒီသဘောပဲရခိုင်ရိုးမှာကြီးတဲ့ကျတော့ဝင်ပြီးတော့ကျွန်တော်က intervention ဝင်လို့မလွယ်တဲ့အတွက်ကြောင့်မလို့အားမလဲမလို့ဒါကြတော့ရွာတယ်နေမယ်နှစ်နေရာပွဲပြီးတော့ positive ဖြစ်တာကတနေရာတကယ်ရထားတဲ့နေရာကရွာတယ်ကတခြားတနေရာသူကြတော့လုံးလို့ရတယ်ဒီထဲမှာလည်းချက်မကူအောင်လို့တကယ်ရထားတဲ့နေရာမှာ larva control measure ဆို case interface ဘာလို့လို့ရတယ်အဲ့ဒါကပုံတော့လို့ဒါလေးတွေသိချင်ချာကြည့်ပြီးတော့လုပ်ဖို့လိုတယ်ဆိုတဲ့အပိုင်းလေးဟောတတိယအရေးကြီးတဲ့ချက်ဆရာတို့အရေးကြီးတဲ့ချက်ကဘာလဲဆိုရင်ကို intervention တစ်ခုကိုထည့်တော့မယ်ဆိုရင်အဲ့ဒီမှာရှိနေတဲ့လက်ရှိဖြစ်ပေါ်နေတဲ့ဖြစ်နေတဲ့เนาะ intervention တစ်ခုထည့်မယ်ဆိုရင်သူတို့ရဲ့အဓိက community ရဲ့ behavior အရေးကြီးဆုံးပဲပြီးရင် second point က behavior လို့ပြောလို့ရှိရင်ဟိုက occupation မှာထည့်ပြီးတော့စဉ်းစားလိုက်ကြရင်เนาะ occupational factor နဲ့ behavior နဲ့ migration အဲ့ဒါအရေးကြီးဆုံးပဲအဲ့ဒီချက်တွေကိုအရင်ဆုံးသိအောင်လုပ်သူရဲ့ treatment seeking behavior treatment seeking behavior ဆိုတာ malaria treatment seeking behavior ဒီလိုမှမျိုးကိုလည်းကြည့် general treatment seeking behavior เนาะဓာရီကိုလည်းကြည့်အောင်လုပ်ပြီးရင်သူတို့လုပ်နေတဲ့နေရာရဲ့ receptivity vulnerability တွေသိအောင်လုပ်เนาะ behavior ရဲ့ဓာရဲ့အဲ့ဒီမှာတကယ်လို့ဖြစ်ခဲ့ရင် healthcare service ကိုဘယ်လိုယူနေတယ်လဲဆိုတာကိုသိအောင်လုပ်အဲ့ transfer အဲ့နေရာလေးကိုသိကျင်တဲ့အတွက်ကြောင့်ကျွန်တော်က focus ကိုသွားနေအဲ့ဒါလေးတွေကိုသိချင်ချာသိအောင်လုပ်ပြောင်းလို့ပြီးတဲ့အခါကျတော့မှာကဲဟုတ်ပြီခုနကကျွန်တော်တို့လုပ်ခဲ့တဲ့ဟာလေးတွေကိုကျွန်တော်ပြောပြမယ်။အဲကျွန်တော်တို့လုပ်ခဲ့တဲ့ဆိုတော့ URC လုပ်ခဲ့တဲ့ဟာလေးတွေကိုကျွန်တော်ပြောပြမယ်။ဥပမာ
တော်တဲ့ကနေပြောမျက်ပြားတွေကမိလာတယ်မိလာတယ်တော်တဲ့ကမိလာတယ်ဟုတ်ပြီအဲ့လိုဆိုရင်အဲ့ဒီလူတွေကအခုလက်ရှိမျက်ပြားပြန်ဘာတွေလုပ်နေကြသလဲနော်အခုကျွန်တော်တို့အားနဲ့ရဲ့အဲ့ဒီမှာဘာရှိလဲဆိုဟိုပုံပြလည်းလည်းပြောရင်မော်ဒီလာပြောလိုက်တာနဲ့လုပ်ခဲ့တာအဲ့ဒီလူတွေဒီဘယ်လောက်ကြာကြာနေတယ်လဲဘယ်နေရောက်ရှိနေတယ်လဲသူတို့ဖြစ်ခဲ့တကယ်လို့မဖြစ်အောင်လို့သူတို့ဘယ်လိုချိုးတင်ကာဝေးဖို့ပါပါတယ်စိတ်ချဆေးဝါးပစ္စည်းပါဖို့ပါပါတယ်တို့ရှိမှာမပါပဲမနေဘူး self medication လေးယူကြတယ်ပိတ်စားလေးနော်သူတို့အဲ့လိုမျိုး self medication ယူပြီးတဲ့နေလို့ရနေရင်ဆရာကျွန်တော်တို့ဒီကို we away သွားတာနော်သွားတယ်ဟာဒါလည်းဆက်လေးတွေပါရင်အဲ့ခြေတော်ကပဲ away သွားပြီးတော့မှသွားအလုပ်လုပ်ကြတာဟိုမှာညအိတ်ကြရတာတပတ်လောက်နေပြီးမှပြန်လာကြတာအဲ့ဒါကိုကြုံကြုံဖျားယုံလေးနဲ့ပြန်လာပါဆိုရင်အဲ့ဒီနေအတွက်ဝင်ဝေကိုသူတို့မိသားစုပါဇက်ပေါက်အတွက်ကိုဖြည့်ဖို့ဝန်းအတွက်ဖြည့်ဖို့ဘယ်သူကပေးမှာလဲအဲ့ဒါမျိုးကိုထည့်စင်စားလက်တွေ့အပိုင်းမှာအဲ့ဒါမျိုးကိုထည့်စင်စားအာမင်းတို့ဟိုဘက်မှာဖျားဘူးလားအဖျားတယ်ဖျားရင်မင်းတို့ပြန်လာတာအဆရာကြီးကျွန်တော်တို့ကတော့ကြုံကြုံတော့မပြန်လာတော့ဘူးပါလာပြန်ပါလာတဲ့စိတ်လေးပဲတော့ပြီးတော့အနေလိုက်တာပဲအဲ့ဒါမျိုးပြောလာခဲ့တယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့ကမင်းမဟုတ်ဘူးပြန်လာခဲ့ပါဆိုလာမလားမလာဘူးလားငါဆိုရင်ငါမိသားစုဘက်မှာစားစရာလည်းမရှိဘူးငါဆိုပြန်လာမလားဆိုတာစဉ်းစားကြည့်လိုက်ဒီတိုင်းပဲဆက်လုပ်နေပါတော့နောက်ဆုံးပြန်လာပြီးကမှပြရရင်ပြမယ်ဩစပီးယဖြစ်မှဖြစ်ဖြစ်အခန်းနဲ့ပြန်ရင်ပြန်လာလိမ့်မယ်အဲ့ဒီအချိန်ဒီမှာပဲပြန်လာမှာပဲအဲ့လိုမဟုတ်ဘဲနဲ့အားဒါလေးရောအာဒီဒီပေးထားမယ်နော်ဟိုအပြောရမှာနော်ကိုလက်ရှိဖြစ်နေတာလေးတွေနဲ့မြင်သာအောင်ကျွန်တော်ပြောပြပေးနေတဲ့ကိစ္စနော်ပြောတော့သူတို့ဘယ်လိုဟုတ်what they are practicing how they are practicing ဒါတွေအပြင်ကို they through is social economic condition အဓိကဆိုကြီးကြီးကျယ်ကျယ် social economic condition ပြောတဲ့ဒီတနေ့စဉ်နေ့စဉ်ဘိုက်ဖြေဖို့အတွက်ကိုဒီဟာဒီတနေ့ချင်းတနေ့ချင်းဝင်ဝင်နဲ့ဖြစ်ရင်ဖြစ်နေရမယ်ဟာဖြစ်ချင်းဖြစ်နေမယ်နေစားလုပ်ငန်းနဲ့ဖြစ်ချင်းဖြစ်နေမယ်အဲ့လိုမျိုးကပြန်တဲ့အချိန်ဆိုးလည်းမဆိုးဘူးဆိုပြန်တဲ့လုံနိုင်လို့ကတော့လွတ်မှာပဲဗျာအစင်းသားကြီးလူသားတယောက်နေနဲ့စင်သားကြီးကိုမှလည်းစီပွားရေးမပြေလုံနေတယ်တော့လုံပါပဲကိုမိသားစုအတွက်နော်ပြီးမှပြန်သွားရင်တော့ဖြေခွင့်ရခုမယ်ဒါလေးတွေစင်သားပြီးတော့မှအောင်မြင်နိုင်လားဖြစ်နိုင်လားဆိုတဲ့ဟာလေးပေါ့အခုအဲ့တော့အဲ့လိုမျိုးနဲ့ထုတ်ပြီးတော့မှထဲ့တာကပို့ပြီးတော့ဒါတော့မှအခက်ခဲနေရှိပါသေးတယ်နော်အဲ့လိုမျိုးတွေစင်သားစေချင်ပါလေဥပမာဖြစ်တယ်အခုကျွန်တော်ခြေရောရခြေရောရရဆိုတဲ့ရောကပြား positive ကတအားများတယ်ပေါ့နော်ဒီနှစ်တော့၄ယောက်ပဲထွက်တော့တယ်၄ယောက်ပဲရှိနေတယ်အဲခြေရောရဆိုတော့ပြီးခဲ့တဲ့နှစ်တုန်းကဆိုကျွန်တော်တို့၁၀ယောက်ကျော်တာခဏလေးနော်ထွက်သွားတဲ့ဟာလေးနော်အယောက်၂၀ထွက်တဲ့နေရာလေးရှိတယ်ဗျအဲ့မှာဆလူကအယောက်၂၀ထွက်တယ်ကျွန်တော်ကလည်းအဲ့ဘက်ကလေတော်တော်ရနိုင်ပြီလားနော်ဟိုဒီကစီထဲမှာအယူဆိုတော့ဒီတိောက်ပဲရှိတယ်အိစာရဲ့ cellular ခလေးရောပဲယူနေတာနော်အဲ့တော့အဲ့မှာအဲ့ခြေရောရအခြေတော်ရာလေခြေတော်ရာလို့လာပြောတယ်အကောင်လုံးကတောတဲ့ရာရာကြည့်ပဲဆရာကြီးတဲ့ဆိုပြီးတော့ပြောတယ်တောတဲ့ရာရာကြည့်ပဲဆရာကြီးဆိုရင်အဲ့တောတဲ့ရာရာတောတဲ့မှာတဏှာလေးလားကျွန်တော်ကလည်းအဲ့လိုမျိုးကိုကတ်တတ်ဆရာတို့ကိုကမြင်တာကတဏှာလေးလားဆိုလေးနေလားနီးသလားမနီးဘူးတဏှာမှာလူဘယ်နှယောက်လောက်ရှိလဲဆိုခဏယောက်ရှိအောင်တော့ရှိတယ်အဲ့တော့ကနလိုပေါ့ approach style ကိုအတွက်ကိုစဉ်းစားတဲ့ဟာလေးရာစားပေါ့တကယ်လို့ခုနကဒီအဖွဲ့တွေမှာ volunteer ထားမယ်ဆိုရင်၄အဖွဲ့ဆို၄ယောက်ထားမှာဖြစ်တော့မယ်ဟာမျိုးဖြစ်လာမယ်နော်တစ်ဖွဲ့နဲ့တစ်ဖွဲ့ကလည်းမနည်းဘူးအဲ့၄ယောက်ထားဖို့အတွက်ဆိုရင်ခုနကပြောတဲ့သူတို့ရဲ့ဒါကိုယ့်ဘက်ကသူတို့ရဲ့စီးပွားရေးရာသူတို့လာနိုင်လားမလာနိုင်လားဆိုတာဖြစ်လာအဲ့တော့နောက်သူတို့ဘယ်လောက်ကြာကြာနေလဲဂျပန်လောက်ကဒါတကယ်ဖြစ်ချက်ကလေးကိုပြောတာနောက်ကျွန်တော်အတွက်လည်းနော်ဂျပန်လောက်ဆိုရင်သူပြန်သွားတဲ့အချိန်ချိန်ကြိုက်တယ်ကြမ်းကြရင်ကိုယ့်ရှိပြန်လာမယ် incubation ပြည့်ပြည့်နဲ့ပြန်လာမယ်ပြန်လာလို့ရှိရင်ဒီမှာလာပြီးတော့မိလိမ့်မယ်ဒါမျိုးနဲ့တခါပြန်ကြည့်တာပေါ့တခါဒီမှာဘယ်လောက်ကြာကြာနေမလဲဆိုဒီမှာနောက်ထပ်တစ်ပတ်လောက်နေမှဖြစ်တာ incubation ပြည့်ပြည့်2 weeks ပြီးအောင်မဟုတ်ဘူးသူတို့က3-4ရက်လောက်နေပြီးတော့အစားတော့ယူပြီးသိပ်ပြီးတော့ပြန်သွားတဲ့ခါမျိုးဖြစ်သွားပြန်တော့လုံပြန်အောင်ပေါ့ဗျเนาะအဲ့အဲ့ဒါမျိုးလေးတွေရှိလာတဲ့ခါကြတော့နောက်ဆုံးတစ်ပတ်လောက်နေပြန်လာတယ်တစ်ပတ်လောက်နေပြန်လာတယ်စပီးယားဖြစ်ရင်ပြန်လာလိမ့်မယ်တော့ဒါ explore လုပ်စပီးယားဖြစ်ရင်ပြန်လာရဲဆိုတဲ့အမျိုးလေးလုပ်ပြီးတဲ့အခါကျတော့ကျွန်တော်နောက်ဆုံးတော့တကယ်ဟိုလုတ်ထားခဲ့တဲ့ထဲကနည်းနည်းလေးအလားအလာလေးတွေ့တဲ့ဟာဘာလို့တွေ့ရလဲဆိုလို့ရှိရင်လက်ပံမှာလုတ်ထားခဲ့တဲ့အဝင် track ကိစ္စ
အခက်အခဲလေးတွေနဲ့လုပ်ရတာပါအခုလည်းအခက်အခဲရှိပါတယ်အဝင်ဝင်လာတဲ့တော်ရဲသွားလို့လို့ကဲဝင်လာတဲ့တယ်လာတဲ့ပိုးကိုရွာပေါ်မှာဖြန့်စေနဲ့အမိဖန်လာတဲ့ဝင်လာတဲ့လူတွေအကုန်လုံးတွေးဖောက်စပြီးတော့ကျွန်တော်လုပ်ခဲ့ရပြောပြတွေးဖောက်ပိုးတွင်းရင်စေကုနေတဲ့ကာလအတွင်းမှာဖျားရလာပြလို့ပြောပြန်ထွက်တဲ့အချိန်ကျလို့ရှိရင်ပြန်ပြီးတော့ဖောက်အင်ဂရိတ်ရင်းပြီးရကအမျိုးစုံရှိနေတာပေါ့ asymptomatic case ကလည်းရှိအောင်ပါအဲတော့တွေးဖောက်ပြီးရင်တော်ရဲကချင်းရှိကိုမျက်ဖျားမရောက်စေနဲ့ဒါပြန်တွေးဖောက်တာကတော်ရဲကချင်းအတွက်နော်ကိုယ်ဟာကပြန်ဝင်လာကရွာကချင်းအတွက်ပထမဆင့်အချင်းကြီးမျက်ဖျားမရောက်ဖို့အတွက်အဲ့ဒီအတွက်သွေးဖောက်ဆိုတော့အဲ့ဒီလိုလုပ်ခဲ့တဲ့ပထမနှစ်မှာအဝင်မှာ3ယောက် positive ဖြစ်တယ်အထက်မှာ positive 2ယောက်ဖြစ်တယ်အဲ့ဒီ4ယောက်ကိုရခဲ့ရုပ်နောက်ပိုင်းမှာလည်းဒီစနစ်တွေအခွဲစီတာမပြတ်သေးဘူးရှိတယ်တယောက်မှတော့ positive မထွက်တော့ဘူးစနစ်မပြတ်ပင်နဲ့စနစ်ပြောင်းလာခဲ့တာဘာကြောင့်ပြောင်းလာလဲဆိုရင်ဒါလေးတွေနားလို့နေနဲ့သူတို့ညီးမွေလာမယ်ဆိုတဲ့အချိန်မှာလူနာတွေဘက်ကဒါကိုလောက်လာညီးမွေလာတယ်တိတ်မလုပ်ချင်တော့ဘူးလက်မခံချင်တော့ဘူးဆိုတဲ့အချိန်မှာ failure ဝင်တော့ဝင်တော့မှဆိုသူတို့ဘက်ကထွက်လာပြန်ခဏခဏဖောက်နေရတယ်မဖျားဘူးပါဘူးဆိုနံပါတ်၁ဘာလဲဆိုရင်ကျွန်တော်တို့လုပ်နေတာဒီဘာကြောင့်ဒီလိုလုပ်နေလဲဆိုတာသူတို့မသိအဲ့ဒါနံပါတ်၁ချက်နော်လူတွေသူတို့မသိတဲ့အကြောင်းပူပေါင်းပါဝင်ဆောင်ရွက်လို့ဆိုတာအားနည်းမယ်ပြောပြထားရင်နားလည်ရင်ဒါစီသူတို့ရဲ့ family အတွက်သူတို့ရဲ့မိသားစုအတွက်တော်တဲ့ကနေပြလိုက်ဒီမှာလည်းထပ်မပြတ်ဘူးအဲ့ဒါပြောဖို့အတွက်ဟာငါတို့ရှိမှဒီနေရာမှာမျက်ဖျားရှိမှမရှိတော့ပဲအခုဆိုရင်နေနေပြီပဲဆိုတာမျိုးမြင်အောင်ပို့အရင်အတိတ်နဲ့လည်းပြန်တန်းပြမနေ့အရင်တော့ကဘယ်လိုမျိုးဖြစ်ခဲ့တယ်အဲ့ဒီအခြေအနေကိုပြန်ပြီးတော့ရောက်သွားနိုင်တယ်မရောက်ဘူးလို့ပြောလို့မရဘူးဘယ်ခါမှရောက်မလဲဆိုတော့သူတို့ရဲ့ severe abnormal climatic conditionဖြစ်နေတဲ့အခြေအနေဝင်လာရင်ကျန်တာလက်ရှိအခြေအနေပဲထားလိုက်တော်တဲ့ဝင်ထွက်ကလည်းဒီလိုပဲလုပ်နေတာပဲပိုတိုးပြီးမလို့အဲ့ဒီ abnormal climatic condition ဝင်လာတဲ့အချိန်မှာလာပြီးတော့ဖြစ်သွားလိမ့်မယ်အဲ့လိုအခြေမျိုးတွေအဲ့ကိုကဒါမျိုးတစ်ခါက technical လည်းကြည့်ရင် abnormal climatic condition ဖြစ်တဲ့အခါမျိုးတွေမှာပို့ပြီးတော့ဒါတွေကို view ဆိုင်ပြီးတော့ဖောက်ဖို့လို့ defect တွေကိုကျွန်တော်ပြောနေတာနော်ပြောနေတဲ့ဟာဆိုတော့ abnormal climatic condition ဖြစ်တဲ့အချိန်မှာဖြစ်နိုင်မယ်ဟေ့ဆိုရင်အနာရောအက်ဒနိုမက်ကလိုင်မက်တစ်ကွန်ဒီရှင်းကိုဂရုစိုက်ရမယ်ဟေးအဲ့ဒီအချိန်မှာခါတိုင်းအလုပ်မှာတော့လူကအာဆီယံရဲ့လူတွေကအရင်လူအရင်တိုင်းမှာပဲဝင်ထွက်နေတာဟုတ်တယ်လူကအရင်တိုင်းပဲဝင်ထွက်နေတာဒါပေမဲ့မလေးရွက်ဖြစ်ရတော့အကြောင်းရင်းဒီလူတွေရဲ့ behavior အချိန်မှာကလိုင်မက်တစ်ကွန်ဒီရှင်းကလည်းအများကြီးပါတယ်အဲ့တော့ဒါလေးတွေကစပြန်ကြည့်ရမယ်ဆိုတော့အဲ့တော့သူတို့ညီးလာလို့ဆိုတဲ့အခါကျတော့အေးအဝင်ကမပေါက်နဲ့တော့ဖျားတဲ့လူပဲပေါက်ဒရင်တော့ပို့ခိုင်းဒရင်ပို့ခိုင်းပြီးအခါကျတော့ဖျားတဲ့လူပဲပေါက်ဖျားတဲ့လူပဲပေါက်မဖျားလို့ရှိရင် incubation ပြီးတဲ့အခါမှာဒီတက်မှာ3-5ရက်အတွင်းဖျားလိုက်လို့ပို့ရှိလာပြဖို့အတွက်ပြုံးမပြန်ခင်မှာပြန်ထွက်ကြရင်တော့ပြန်ပြီးတော့ဟောက်ဘယ်တော့မှနှစ်ခေါက်ပေါက်မယ်စားတစ်ခေါက်ပဲပေါက်စသည်ဖြင့်သူတို့ညီးဝေးလာမဲ့အချိန်မျိုးလေးမှာ constraint လေးကိုနည်းနည်းပြန်ပြီးတော့ပြောင်းပေးရတဲ့အားမျိုးရှိတယ်အလားတူပဲကျွန်တော် strategy ပြောင်းနိုင်တာလေးတစ်ခုပြောပြမယ်နော်ဟို question နဲ့ကျွန်တော်အလုပ်လုပ်ကြတဲ့အချိန်တုန်းကသူတို့တွေကနေစပြီးတဲ့အခါကျတော့ကျွန်တော်ကသူတို့လုပ်နေတဲ့မလေးရီးယား treatment ကိုသူတို့လုပ်နေတဲ့ပုံစံအတိုင်းပဲဆက်လုပ်အဲ့ဒါကိုကျွန်တော်တို့ system နဲ့ဝင်စေချင်သူတို့ refer လုပ်တယ်ဆိုရင် refer ဆက်လုပ်သူတို့ treatment လုပ်နေတယ် RDD နဲ့လုပ်နေတယ်ဆိုတော့လုပ်အဲ့ဒါဆိုရင်တော့စာရင်းကိုပါကျွန်တော်တို့ပေးပြီးတော့လုပ်ဖတ်တယ် refer နဲ့စာရင်းပေးသူတို့ refer လုပ်တယ်ဆိုလို့ရှိရင်ဘသူကို refer လုပ်တယ်ဆိုရင်ဘသူရှိကို refer လုပ်ပါတယ်ဆိုရင်ကျွန်တော်လိုက်ခိုင်းတာကြိတ်ခိုင်းတာမဝလန်ဒီယာရှိလို့ refer သွားလို့လုပ်တယ်လို့ပြောတယ်ဝင်သလားစင်းဝင်သလားမဝင်ဘူးလားကြည့်နော်အဲ့တော့ဝင်တာလဲဝင်တယ်မဝင်တာလဲဝင်တယ်မဝင်ဘူးဆိုတာနံပါတ်1လူနာကမသွားကြတော့မသွားတာလားနံပါတ်2ခုတဲ့လူကတကယ် refer မဲ့လို့ပဲကျွန်တော်တို့စင်းပေးဖို့ထက်တာဒါလေးဒီနောက်ထပ်စဉ်းစားရမယ်အချက်တွေဖြစ်တာအဲ့ refer လုပ်လို့မသွားဘူးဆိုခဲ့လို့ရှိရင်လူနာဘက်ကပြန်ကြည့်ရမယ်ဟုတ်တယ်လေသူဒါကိုအားပို့လို့ွားတာဒီရွာမှာဗိုလ်လန်တီးယားလေးရှိတယ် quest လေးရှိတယ်ဒါနဲ့ဒါဖြစ်လို့သူ quest ကိုဒီပေးတယ်သူအားပို့လို့ပေါ့သူအားပို့လို့ဆိုအားပို့နေတဲ့ဟာကိုဒါကိုမဖြတ်ဘဲနဲ့ဘယ်လိုဖြစ်အောင်လုပ်ရမလဲဆိုတော့ next phase ကသူ RDD နဲ့ ACD ပေးပါတယ်မင်းတို့လုပ်နေတဲ့လူရုံးလုံးစင်တိုင်းပဲလုပ်မပေးဘူးလို့ဆိုပြီးပြောတာတဖြည်းဖြည်းထပ်ပြီးတော့နှစ်ခေါက်သုံးခေါက်တော့တောင်းတဖြည်းဖြည်းနဲ့အားနည်းလာတယ်ဆိုတာမျိုးလေးတွေ့တပိတကထားထားစီအမြန်ပေးလိုက်တော့စစ်စစ်လို့စာ
ထိခိုက်ရတော့မယ်ဒါပေးလိုက်တော့ပေးတဲ့အခါမှာဒေါ်မီမီနာကပြောဒါအဲ့ဒါဆိုရင်လည်းသူရှိရတယ်ပြောတယ် data တွေဘာတွေရဖို့အတွက် data စင်းဖို့ဖို့ပတ်စံအဟိုဘာများဒါလေးတွေအတွက်ငွေတွေဘာလို့ပါလာမယ်ဒေါ်မီမီနာကတော့ပေးတဲ့ကိုကကိုကနေပြောမှာငါကပေးတယ်ဆိုတဲ့ဟာမျိုးပဲမင်းကကြောင်းတယ်ဆိုတဲ့ဟာမျိုးဖြစ်အောင်လို့နော်အဲ့တော့နောက်တစ်ချိန်ကြောင်းတဲ့အချိန်ကမှသူကြောင်းမယ်ရလာမရဘူးလားဒါလေးကအောင်မြင်မယ်လို့မဆိုလို့ဘူးနော်လွတ်ကြည့်လွတ်ကြည့်ပြောသူကကြောင်းတယ်အဲ့မင်းမင်းအခုလို RTD နဲ့ ACD ကြောင်းတယ်သူကြောင်းတဲ့အချိန်မျိုးလေးမှာအဖိတ်လေးဖိတ်အောင်ယူလိုက်ပြောမင်းကငါတို့ပေးမယ်မင်းအဲ့ဒါဆိုတော့ဒါလေးကစင်ရအောင်မင်းပြန်ပေးရမယ်စင်ရကိုရောက်အောင်ပေးရမယ်မင်းတို့ရဲ့ခြေရအုပ်ချုပ်ရေးမှုရှိရတယ်သင့်ပေးရဘာမှသူ့ကိုပတ်စံတာအတွက်ကိုပေးဖို့ဘာလို့ဆိုတော့ပြောဖို့မပြောဘဲနဲ့သူကြောင်းလို့ကိုပေးတယ်အဲ့ဒီပေးထားတဲ့အတွက်ကြောင့်သူ့မှာဒါကိုပြန်ပေးဖို့This is your responsibility. So re ha go. Your responsibility ya ni da so tu ye my responsibility so re ha myo le ni phit sei chin na bo. No? Da myo le ni le lo twa me ha di. Elimination ma a mya yi shi ba le. Elimination ma no? Control ma ya me ya le ni pi yo be kin sa ni lo. Ma ga da advocacy meeting chi ye lo bi bi lo bi lo ma phit le ma phit na kin sa ni. A khu ha ga me ya mu. Phit ko phit ya me. Phit aw mu lo ba me ha myo le.ဖြစ်လာတယ်ဆိုတော့အပိုင်းတွေဖြစ်ပါတယ်အဲ့တော့ဒါတို့ဒါလေးတွေဆက်ပြီးတော့ဖတ်ကြည့်လို့ရှိရင်နောက်ပိုင်းမှာအချက်ကလေးဒီမှာအချက်ကလေးဘယ်နှချက်ရှိသလဲဆိုတဲ့ဟာလေးပဲရင်းထားပြီးတော့လုပ်ရမယ်အလုပ်တွေကိုကြတော့အခုပြောခဲ့တဲ့ဟာတွေကိုအသေးစိတ်ဖတ်ခဲ့တယ်မှာနောက်ပိုင်းမှာကျွန်တော်ဟောပါပေါ့အားလုံးပေါင်း PowerPoint 3ခုရှိပါတယ်ကို Science Investigation နဲ့ဒါတွေကြောင့်အလုပ်ကိုအသေးစိတ်ပြန်ပြီးတော့ရှင်းပြထားတဲ့ဟာပါဘာတွေဘယ်လိုလုပ်ရမလဲဘယ်တော့က receptivity ဆိုရင်ဘာတွေကြည့်ရမလဲ vulnerability ဆိုရင်ဘာတွေကြည့်ရမလဲဆိုတဲ့ဟာတွေเนาะနောက်ဆုံးတစ်ခုကတော့ phone size တွေဘယ်အခါမှနံပါတ်ပြောင်းမလဲဆိုတာကို PowerPoint ကို3ခုကိုဖွဲ့ပြီးတော့လုပ်ထားခဲ့တာဖြစ်ပါတယ်ပထမအချိန်တုန်းကတစ်ခုထဲမှာအကုန်လုံးထည့်ပြီးနေထားပြီးတော့အကုန်လုံးပုံမှန်ဒီကိုရှုပ်ရှက်ခံနေတဲ့နေထားလေးမှာရှိလို့ပြန်ပြင်ပြီးလုပ်ထားတာဒါလေးကိုကျွန်တော်ပေးလိုက်ပါမယ်ဆိုတော့ဟာလေးပါဆရာတို့ခဏတော့စားလိုက်ကြအောင်ကျွန်တော်လည်းပြောလိုက်တာနဲ့နာမည်နိုင်ရောမကြည့်လိုက်နဲ့စားလိုက်ကြအောင်ဆရာတို့